ရုပ်သံမီဒီယာအသံလွှင့်လုပ်ငန်းတွေက frequency လို့ခေါ်တဲ့ဥရေပါစကရက် line နှုံးစင်ဟာပြည်သူတွေအားလုံးပိုင်တဲ့နိုင်ငံယန္နာတစ်ခုဖြစ်ပါတယ်ဒီရုပ်သံအသံလွှင့်လုပ်ငန်းအသံလွှင့်မီဒီယာကြီးမားတဲ့ဈေးကွက်ကြီးတစ်ခုဖြစ်တယ်လို့နိုင်ငံရေးလည်းဖြစ်ပါတယ်ဒီရုပ်သံမီဒီယာရဲ့အနာဂတ်ကဘာလဲစင်ခေါ်မှုတွေကဘာလဲဒီကြောင့်တွေကိုဒီကနေ့ဒီ VB Debate အစီအစဉ်မှာဆွေးနွေးသွားမှာပါကျွန်တော်ကမျိုးတာထပ်ပါကျွန်တော်ဒီနေ့ဆွေးနွေးမယ့်အကြောင်းကတော့ရုပ်သံအသံလွှင့်မီဒီယာရဲ့အနာဂတ်ကဘာလဲစင်ခေါ်မှုတွေကဘာလဲဒီကြောင်းကျွန်တော်ဆွေးနွေးမှာဖြစ်ပါတယ်ပထမဆုံးကျွန်တော်ပေးသက်တဲ့ဦးဆောင်ဆွေးနွေးသူလေးကိုမိတ်ဆက်ပေးလိုပါတယ်ကျွန်တော်ညာဘက်ကပုဂ္ဂိုလ်ကတော့ပြည်အောင်စုရှင်းနေချုပ်ရုံးရဲ့ညွှန်ကြားမှုအငိမ့်စာဦးအောင်တန်းစိုးဖြစ်ပါတယ်ဘယ်ဘက်ကပုဂ္ဂိုလ်ကတော့ DVB သတင်းဌာနရဲ့ဒုတိယညွှန်ကြားမှုဦးခင်မောင်ဝင်းဖြစ်ပါတယ်ဒါပေမဲ့ဦးခင်မောင်ဝင်းကဒီကနေ့မှာရုပ်သံမီဒီယာဥပဒေကိုထက်ထက်ဝင်ဝင်လေ့လာထားသူအနေနဲ့ပါဝင်ဆွေးနွေးမှာဖြစ်ပါတယ်ဒီဘက်ကတော့ Cherry FM ကအထွေထွေမန်နေဂျာဦးတန်းထွေးစောဖြစ်ပါတယ်ဘယ်ဘက်ကပုံကတော့မွန်တန်နေဂျာနဲ့အေဒါချုပ်ဦးစီသူအောင်မင်းဖြစ်ပါတယ်အားလုံးပဲမင်္ဂလာပါဗျာပထမဆုံးကျွန်တော်ဦးအောင်တန်းဆိုးနဲ့စကြင်ပါတယ်ဦးအောင်တန်းဆိုးဟုတ်ကဲ့ပါလက်ရှိရုပ်သံလွှင့်မီဒီယာဥပဒေကိုထထဲဝင်ပါဝင်ဆွေးနွေးထားသူအနေနဲ့ဟုတ်ကဲ့ပါဒီဥပဒေဘယ်လောက်အလုပ်ဖြစ်မလဲကောင်းတဲ့အချက်1နှစ်အားနေတဲ့အချက်ဖြည့်လို့တဲ့အချက်1နှစ်နှစ်ချက်စီလောက်ပြောပြပေးပါလားဟုတ်ကဲ့ရုပ်တံဥပဒေပေါ့နော်ကျွန်တော်အနေနဲ့လေ့လာကြည့်တဲ့အခါမှာဒီဥပဒေဒီလက်ရှိအနေအထားအရလုံးဝကိုကျွန်တော် implement လုပ်နိုင်တဲ့အကောင့်ထဲပေါ်နိုင်တဲ့အနေအထားမရှိဘူးလို့ကျွန်တော်တွေးရတယ်။ဘာကြောင့်လဲနံပါတ်1ကျွန်တော်တို့အဲ့ထဲမှာပါနေတဲ့ဝန်ကြီးဌာနတွေဒီအခု analyst ဆိုအပ်တဲ့မှာပါခဲ့တဲ့ဝန်ကြီးဌာနတွေဖြစ်တာ36ကနေ22ခုချော့လိုက်ပြီဝန်ကြီးဌာနတွေကဒီထဲမှာပါဖို့စပြေတော့ပါသွားတယ်ပါဒီဥပဒေထဲမှာပြတန်းထားတယ်အဲဒီဒုဝန်ကြီးဆိုရင်လည်းပါနေတယ်နောက်တစ်ခါအောက်ကဒုဝန်ကြီးတွေအများကြီးကလည်းကျွန်တော်ပါနေတယ်ဆိုတော့ဒုဝန်ကြီးတွေကလည်းအခုကျွန်တော်အနေနဲ့လေးလာသေးတော့ဒုဝန်ကြီးမထားတော့ဘူးလဲကျွန်တော်ကြားနေရတယ်နောက်တစ်ခါလက်ရှိဟာလာဒီဒုဥက္ကရာအနေနဲ့လုံးမဲ့ဒုဝန်ကြီးကလည်းမရှိတော့ဘူးရှိဒါကြောင့်မလို့ဒီဒီပုံမှန်ငါးမှာဖော်ပြထားတဲ့ဒီဥပဒေကိုကျွန်တော်တို့ monitoring လုပ်မဲ့အဖွဲ့ဒီမရှိတော့တဲ့အပိုင်းဖြစ်နေတယ်။ဟိုတဲ့ဟောဒီလုံးဝကိုကျွန်တော်တို့ member တွေကဘာမှမလုပ်နိုင်တော့မလုပ်နိုင်တဲ့အတွက်ဒီ implement လုပ်ဖို့ကခက်နေတဲ့အနေအထားကျွန်တော်ရှိနေ။နောက်တစ်ဆင့်ရှေ့ဆက်မသွားခင်ဒီဥပဒေပြန်ပြန်ဟုတ်ပဲ။အဲ့တော့ကိုခမောင်ရင်ဒီဥပဒေကိုလေ့လာတာသူတယောက်အနေနဲ့ဒီရုပ်သံမီဒီယာလောကထဲဝင်လာတော့မဲ့new player တွေအတန်းလေးလောကလောက်ချင်တဲ့လူတွေအတွက်ဘယ်လောက်မျှတမှုရှိနေလဲပထမဆုံးကျွန်တော်ကြည့်ရမယ့်ချက်ကဒီခုနအကန့်တန့်နဲ့ရှိတဲ့လေလိုင်းတွေပေါ့လေလေလိုင်းတွေကိုအခုလက်ရှိဈေးကွက်ထဲမှာရှိတဲ့ထုတ်လွှင့်နေတဲ့သူတွေကဘယ်လောက်ယူထားပြီးသားလဲဘယ်လောက်ကြံသေးလဲအဲ့တော့နောက်လာမယ့်လူတွေအတွက်အဲ့ဟာကိုဘယ်လိုရှင်းပြန်ရမလဲဒီကိစ္စတခုအများကြီးမေးဖို့ရှိပါတယ်တာထွက်မတူတာထွက်မတူတဲ့အတွက်ရလာတဲ့ရတဲ့ရလာလဲတူမှာမဟုတ်ဘူးဒါတစ်ချက်ဒုတိယတစ်ချက်ကနောက်ဝင်လာတဲ့သူတွေကတနှစ်အတွင်းတန့်လွှင့်ရမယ်လို့ရည်ထားတဲ့တနှစ်အတွင်းအတန်လွှင့်ဖို့ဆိုတဲ့ဟာကကဲအတန်လွှင့်ဆက်ဘမလဲတာဝါဘမလဲဘလို့ရမလဲဒီဝန်ဆောင်မှုတွေကိုဆိုတော့ဒီဟာတွေလက်တွေ့မကြဘဲနဲ့နောက်ဝင်လာတဲ့လူတွေကိုလောက်ခိုင်းလိုက်ရင်ဈေးကွက်ထဲမှာရှင်းတန်းနိုင်ပါမလားပေါ့ဒါတွေအများဆုံးရင်းစရာရှိပါတယ်ကျေးဇူးတင်ပါတယ်ဦးတန်းထွေးဆိုပြီးခဲ့တဲ့နှစ်ဩဂုတ်လ12ရက်ညကနေပြည်တော်မှာအာဏာသိမ်းပွဲတစ်ခုဖြစ်တယ်အာဏာပါတီပြောင်းစစ်ချက်ခိုင်တဲ့ဖွံ့ဖြိုးပါတီတွင်မှာဦးရွှေမအောက်ကြွားရယ်ဆင်းလိုက်ရယ်တခြားလူတွေကနေရာယူလိုက်တယ်အဲ့တော့ဒီလိုကိစ္စတွေဖြစ်တဲ့ခါကျ Cherry FM ကခိုက်တန်နားလိုက်ရတယ်နောက်တစ်ချိန်များဒီလိုမဖြစ်အောင်ဘာတွေပြင်ဖို့လဲကောင်စီကိုဘယ်လိုပြင်မလဲဒါမို့ညတာဝန်ရှိအောင်ဘယ်လိုလုပ်ကြမလဲတကယ်တကယ်တော့ဟိုဒီကလောမရှိသေးလို့ဖြစ်ခဲ့တာပေါ့လောရှိပြီးတော့အခုကျွန်တော်တို့လောရှိလာပြီလောကနေမှာကျွန်တော်တို့ဒီဟာနဲ့ပတ်သက်တဲ့အကာအကွယ်မှုတွေလွတ်လပ်မှုကျွန်တော်တို့အဲ့မှာပါပီးသားဖြစ်ပါတယ်လောရလက်ခွင့်တို့ကျွန်တော်တို့လာဒီအဟားတွေဒီကျွန်တော်ပြောချင်တာအဲ့တော့ကလောမရှိသေးလို့ဖြစ်ခဲ့တာလောရှိရင်လောနဲ့ဟိုအညီဖြစ်တဲ့အတွက်ဒီဟာတွေဖြစ်လာစရာအကြောင်းမရှိဘူးလို့ပြောမြင်ပါတယ်အဲ့တော့နောက်ဘာတွေပြင်ဆင်ရဖို့လို့ဒါမျိုးနောက်တစ်ချိန်မဖြစ်အောင်အဲ့ဒီရှိုံနဲ့ရပြီလားအမဒီကောင်စီမှာမျှတဲ့လူတွေပါလာဖို့လိုလားကောင်စီမှာတော့မျှတဲ့လူတွေပါမှာပေါ့ဟုတ်အဲ့ဒါတော့ဒါအရေးကြီးတဲ့အချက်တစ်ချက်ပါပဲကျေးဇူးပါအဲ့တော့ကိုမကြီးကိုမကြီးအမြဲပြောရနော်ဒီရုပ်တံတွေကမလွတ်လပ်ဘူးအဲ့ဒါလွတ်လပ်ခွင့်မရှိဘူးအစိုးရပဲဖြစ်ဖြစ်အစိုးရတစ်ပိုင်းရုပ်တံတွေပဲဖြစ်ဖြစ်အဲ့တော့
နောက်ထပ်ကိုကမောင်ကြီးပြောလို့ဒီလုပ်ငန်းကိုလှုပ်ချင်တဲ့လူတွေထပ်ဝင်လာရင်ရှိခဲ့ဦးတဲ့ဥမာအရဆိုပုတ်တိကသတင်းစာတွေတစ်စောင်းစောင်းရက်သွားတယ်တေသွားတယ်အရှုံးတွေအကြီးကျယ်ရင်ဆိုင်ခဲ့ရတယ်အဲ့တော့ဒီနောက်ဝင်လာမဲ့ရုပ်သံအတန်းနဲ့လုပ်ငန်းလှုပ်ချင်တဲ့လူတွေဒါမျိုးသင်ခန်းစာရယူပြီးတော့မဖြစ်အောင်ကျွန်တော်ဘာတွေပြင်ဆင်ထားဖို့လို့အဓိကကဒီလုပ်ငန်းတွေဘာတွေကကျွန်တော်တို့စီမှာတိုင်းပြည်ကအခုဆိုရင်အပြောင်းလဲလို့ကျွန်တော်တို့ကပြောနေတယ်ဘာလို့အပြောင်းလဲပြောလဲဆိုတော့ဒီ250 60လုံးလုံးမှာဒါမီဒီယာလွတ်လပ်ခွင့်တွေဘာတွေကကောင်းကောင်းမရှိခဲ့ဘူးမရှိတဲ့စီမှာဆိုရင်ဒီနေ့ကျွန်တော်တို့စကားပြောနေတဲ့အချိန်ထိကိုရုပ်သံကလွတ်လပ်ခွင့်လုံးဝမရှိဘူးနောက်ရေဒီယိုလုံးလပ်လုံးဝမရှိဘူးပုဂ္ဂလိကလွတ်ခွင့်လည်းမရှိသေးဘူးဆိုတော့ဒါကြီးကိုအစ်စ်ပြန်ပြီးတော့မှကျွန်တော်တို့ပြန်ဆရမယ်အနေထားအဲ့ဒီအစ်စ်ပြန်ဆရမယ်အနေထားမှာဟိုကျွန်တော်တို့ကဓာကြီးကိုပြောင်းပြန်လှန်လိုက်ပြီးတော့ပေါ့နော်ဟိုလိုလုံးမယ်ဒီလိုလုံးမယ်ဒီလိုမျိုးမဟုတ်ပါဘူးအရှိမလှုပ်ထားပြီးသားလူတွေရှိတယ်ဒီလူတွေအပါအဝင်နောက်ထပ်ဝင်လာမယ့်ဟာတွေလည်းရှိတယ်အဲ့ဒါတွေကမျှမျှတတလုံနိုင်ရေးကျွန်တော်တို့သွားပေးဖို့ဒါဥပဒေအကြောင်းအရာရောနီးဥပဒေအရာရောအကုန်လုံးဓာတွေလုတ်ပေးဖို့လိုတယ်အဲ့လိုလိုတဲ့ခါမှာဘာကိုအဓိကဦးတည်မလဲအဲ့ဒါကျွန်တော်တို့တို့ပြောရရင်တော့ဒီပြည်သူတွေအကျိုးစီးပွားနဲ့တိုင်းပြည်အကျိုးစီးပွားကိုဦးတည်တဲ့အပေါ်မှာခုနကတော့ဥပဒေတွေနီးဥပဒေတွေပေါ်လာရမယ်လှုပ်ထုံးလုပ်နည်းတွေပေါ်လာရမယ်ဘာဖြစ်လို့ဒီလိုမျိုးပြောရလဲဆိုရင်ကျွန်တော်ဒီပြည်သူကိုတုံးတယ်ဆိုတာအလကားဒါနိုင်ငံရေးစကလုံးတုံးတာမဟုတ်ဘူးဒီရုပ်သံမီဒီယာတို့ရေဒီယိုတို့ဆိုတာစီးပွားရေးသက်သက်မဟုတ်ဘူးသူဟာနိုင်ငံရေးရောဘာရောအများကြီးဒါအများကြီးတွန်းမိုးမှုရှိတယ်ကျွန်တော်တို့အိန္ဒိယနိုင်ငံတွေမှာလည်းဒီလိုပြဿနာတွေရှိတယ်ဒါကြောင့်မို့လို့နမူနာတွေကျွန်တော်တို့သင်ခန်းစာတွေယူပြီးရင်ကျွန်တော်တို့တိုင်းပြည်မှာတိုင်းပြည်အတွက်ပြည်သူအတွက်အကောင်းဆုံးဖြစ်နိုင်တဲ့ဥပဒေတွေနည်းဥပဒေတွေနဲ့ဒါသွားရမယ်လို့ကျွန်တော်ယူဆပါတယ်ပြည်သူအကျိုးကြည့်ရမယ်မှန်တယ်ဟုတ်ကောင်တန်ဆိုနောက်ဥရေကဆက်အလုပ်လုပ်ဖို့အဆင်မပြေဘူးပြင်ရမယ်ပြင်ရမယ့်နေရာမှာတော်မရလည်းပြောရပြင်ရမယ်ဒါပေမဲ့အဲ့ဒါကိုတချို့နိုင်ငံဝေမှာသုံးသက်သူတွေသုံးသက်လို့2008ခြေခံဥပဒေပြင်တယ်လို့ပြန်ပြင်းနေကြတယ်ကွာပြင်ဖို့လည်းမလွယ်ဘူး85ခြေခံတုံးကြော်မှပြင်ရမယ်စစ်တပ်ပါမှပြင်ရမယ်ဒါကြောင့်အစ်စ်တစ်ခုရေးလိုက်တာကောင်းတယ်ဟုတ်ကဲ့ဒီရုပ်သံမီဒီယာဥပဒေရောအစ်စ်ရေးလိုက်ဖို့လိုလာတာမို့ဒါလေးကိုပဲပြန်ပြင်လို့ရကျွန်တော်အမြင်ကဒါဒီက frame ရှိပြီးသားဟာလာဒီဥပဒေနဲ့ပတ်သက်လို့ frame ရှိပြီးသားအခုကျွန်တော်ကတင်ပြတဲ့အပိုင်းတွေကဒါဒီမှာကျွန်တော်တို့ဟုတ်တယ်ပေါ့အကောင့်ထဲပေါ်ဆောင်ရွက်မဲ့လူတွေဒီမရှိတော့တဲ့အတိုင်းဖြစ်နေတယ်ဖြစ်နေတဲ့အတွက်ဒီဥစ္စာကိုကျွန်တော်တို့ကနေတော့ဟိုဥပဒေပြင်ဆင်လိုက်ရင်ရပါတယ်အစ်စ်ပြဌာန်းကြမလူဘူးလို့ကျွန်တော်ယူဆပါကိုပန်းခွန်းကလိုင်းချောင်းပြောသွားတယ်နော်ဒီလိုင်းတွေကပြည်သူအားလုံးနဲ့ဆိုင်တဲ့ဟာတွေအဲ့လက်ရှိရှိနေပြီးသားလူတွေမှာ Skynet တို့ MRT4 တို့ Forever တို့ဒါတွေကသူတို့လက်ဥပုရတာတယ်ပေါ့ဒါတွေကိုဘယ်လိုကျွန်တော်တို့အားလုံးမျှမျှတတ်တာဖြစ်အောင်ဘာလို့ပြည်သူအားလုံးနဲ့ဆိုင်တဲ့ကိစ္စဖြစ်တဲ့အတွက်ပြည်သူအားလုံးနဲ့ပတ်သက်လို့ရအောင်ဘယ်လိုလုပ်ရင်ကောင်းမလဲအဲ့အခုပြတ်ထန်ထားတဲ့ဥပဒေထမ်းမှာဘာပါလဲဆိုတော့ပုံမှန်တစ်ခုကလက်ရှိလုတ်ကန်ခွင့်ရနေသူတွေကလည်းတနှစ်အတွင်းလိုင်စင်လျှောက်ထားရယူရမယ်လို့ပြောတယ်အဲ့တော့မရှင်ရှောက်လိုက်ရင်ပဲပေးမလားနော်တနှစ်အတွင်းဆိုတော့ဥပဒေပြတ်ထန်တာလည်းအခုမနှစ်ဩဂတ်ကဆိုတော့9လောက်ရှိသွားသိပ်မကြံတော့ဘူးအဲ့တော့ဒါတွေကမေခွန်ထုတ်เสียရှိတယ်အဲ့တော့ရှောက်လိုက်ရင်ပဲပေးမလားဒါပြဿနာရှိတယ်ပြီးတော့လိုင်းအမျိုးအစားကျွန်တော်ကြည့်ဖို့လိုတယ်ကျွန်တော်ရုပ်သံလိုင်းမှာဆိုလို့ရှိရင်တာမန်ပြည်သူတွေသိချင်မှသိပါလိမ့်မယ် analog line နဲ့ digital line analog line တွေကမရှိသလောက်ဖြစ်နေပြီအဲ့တော့နောက်ဝင်လာမဲ့လူတွေဒီ digital line သွားရမယ်အဲ့တော့ digital line သွားရမယ်ဆိုတဲ့အတွက်ဒီလောက်ကြီးမားတဲ့ရင်းနှီးမြှုပ်နှံမှုနဲ့ဝင်လာရမယ့်ဈေးကွက်တဲကိုဝင်လာမဲ့စီးပွားရေးသမားတယောက်ကသိဖို့လိုတာကအဲ့ဒီ digital television ကိုဖမ်းယူကြည့်ရှုနိုင်ပရိသတ်ဘယ်လောက်ရှိလဲ analog line မှာ analog line ကိုကြာတော့လူသန်း20 30လောက်ဖမ်းလို့ရတယ်digital line ကျွန်တော်ဖမ်းလို့ရတာကျွန်တော်ထင်တယ်ဘာမှမပြောဖမ်းရှုကြည့်ရှုလို့ရတယ်ကတသန်းတောင်မပြည့်သေးဘူးလို့ကျွန်တော်ထင်တယ်အဲ့တော့အဲ့လိုဈေးကွက်ထဲဝင်လာလို့ကြာပရိသတ်မရှိဘဲနဲ့ကြောင်ကြပြလို့လုံးမစီပွားပြလို့လုံးဆိုတော့အဲ့လိုမမျှတမှုတွေကပုံမှန်ဥပဒေကြီးလိုက်ရုံနဲ့မသိဘူးဒါက technical သဘောဈေးကွက်သဘောပါသိမှရတယ်ဒါကြောင့်ကျွန်တော်ဥပဒေပြင်ဖို့စူးစမ်းရင်ဈေးကွက်သဘောဒီနည်းပညာသဘောပါပေါင်းစပ်ပြီးကြည့်ဖို့လိုပါတယ်မျှတအောင်ပြလို့လုံးရမျှတအောင်လုပ်ဖို့ဆိုတဲ့ဟာကတော့နောက်ဝင်လာလူတွေကိုမတရားတဲ့သဘောမျိုးဖိနှိပ်ထားတာမျိုးမဖြစ်အောင်အဲ့တော့လေလိုင်းအားလုံးကိုအညီအမျှအားလုံးပြန်ရှားရမယ်ပြီးတော့သတ်မှတ်ထားတဲ့စံချိန်စံချိန်ညီဒီဘီသူကတော့ပြန်ရမယ်ဆိုတဲ့အမျိုးပြတ်ထန်တဲ့ကိုတန်းထွေးဆိုတာဒါလက်တွေ့ကြတယ်အဲတကယ်တကယ်ရလာပြီးတဲ့လူတွေကအကုန်ပြန်ပေးအားလုံးမျှမျှပြန်ခွဲမယ်သူတို့ပေးပါမလားဟောတကယ်တကယ်ကတော့အဲ့ဟာလေကျွန်တော်တို့ဟိုပါဂလော်ရဲမှာတခြားပြန်ကြည့်ရင်တော့သိမယ်လို့ထင်တယ်ဘာဖြစ်လဲဆိုတော့မှန်ပါတယ်ဒီလက်ရှိလွှင့်နေတဲ့ broadcaster တွေကိုဒီတစ်နှစ်တွင်းမှာလည်းဆင်းဟိုပါကျွန်တော်ရှားရမယ်ဆိုတာပါတယ်ဒါပေမဲ့အဲ့မှာကျွန်တော်တို့လော်ရဲမှာအဲ့ထက်မှာပါတဲ့စာသားတစ်ခုရှိပါတယ်ဤဥပဒေနဲ့အညီဆိုတဲ့စာသားလေးပါတယ်အဲ့တော့ဤဥပဒေနဲ့အညီဆိုတဲ့နေရာလေးမှာရှေ့ပိုင်းမှာဘာထပ်ပါလဲဆိုတော့ DRD ပေါ့ဟိုဘာလဲဆိုတော့ population တိတ်များတဲ့ area တွေမှာဆိုရင်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီ license ကိုဈေးပြိုင်စနစ်နဲ့လောက်ရမယ်လို့ပါထားတယ်။နေတဲ့နေရာတွေဆိုရင်တော့ဒီ community radio အနေနဲ့ဒီဒါဟိုဟိုကဘောချပေးရမယ်ဆိုတော့ပါထားတယ်။အဲ့တော့ तू ကလောထဲမှာပါပြီးသားကျွန်တော်တို့ဒီတော်ဟိုဘောတစ်နှစ်တွင်းမှာ license shop သို့တော့အဲ့ဟာဒီဤဥပဒေတိုင်းဖြစ်ရမယ်ဒီဝိတိုင်းမှာပါပါလဲဆိုတော့ဈေးပြိုင်စနစ်ဖြစ်ပြီဆိုတော့ပါလာတယ်။အဲ့ဒီတိုင်းပဲသွားမယ်လို့ရယူဆပါတယ်။ဟုတ်ကဲ့။ဒါဆိုရင်တော့အစဉ်ပြေတဲ့နေလမ်းတော့ရှိတယ်။ရှိပါတယ်။ဟုတ်ကဲ့။ဟုတ်။အဲ့တော့ဥပဒေကတော့ပြန်ပြင်လိုက်ရင်တော့သုံးလို့ရမယ်။သုံးလို့ရ။အဲ့တော့ shift shop
အမျှတာတဲ့ကောင်စီဝင်တွေပါတဲ့ကောင်စီဖွဲ့ဖို့တန်းစင်တွေကိုမျှတာတာလုပ်ချင်တဲ့လူတွေဖြစ်ဖို့ချပေးဖို့ဒါတွေအတွက်နည်းဥပဒေဆက်ဆွဲရမယ်ဟုတ်ကဲ့ဆက်ဆွဲဘာတွေကျွန်တော်တို့ပြင်ဆင်ရမလဲလက်ရှိဥပဒေရဲ့ section 10နဲ့11ပေါ့10မှာကကျွန်တော်18ယောက်ကိုကျွန်တော်တမရ6ယောက်လွတ်တော်2ယောက်က6ယောက်စီ12ယောက်လေးအားလုံး18ယောက်ပေါ့ဒါပေမဲ့ဒီ18ယောက်ကိုကျွန်တော်ရပောင်း30ကြိုကျင်ညာမယ်ဒီလူတို့သိအောင်ဒီလူတို့ကြည့်အောင်ဒီလူတွေကဖတ်တဲ့လူတွေလားအရေးချင်းရောရှိရလားဟုတ်တယ်ကျင်ညာမယ်ဆိုတဲ့အပိုင်းမှာဒီလူတို့ကဒီကောင်တွေကိုတချင်လုံနိုင်တယ်ဒီ18ယောက်ကိုအဲလုံနိုင်တယ်ဆိုတဲ့အပိုင်းမှာကကျွန်တော်တို့ဥပဒေအရကြည့်မယ်ဆိုရင်သူတချင်လုံမလားနောက်ကဒီတီတူလူက proposal တင်နိုင်မလားproposal တင်နိုင်တဲ့အပိုင်းပေးရပူကျွန်တော်ကောင်းမယ်လူတို့ကိုစားပြုသူကိုကိုယ်တိုင်တင်ပြီးတော့ဒီကောင်စီဝင်ဖြစ်ဟုတ်တယ်ဟုတ်တယ် proposal ပေါ့ဒီလူတွေကတော့ဒါမှန်နဲ့ဒီလူတွေအစားဒီလူတွေတော့ထက်တဲ့နဲ့ဘာကြောင့်လဲသူတို့ compare လုပ်ပြမှာဒါပေမဲ့ပြဿနာကဒီနေ့ဒီပြည်ကြည့်နေတဲ့ရုပ်သံကြီးပြည့်သက်ကိုပြည်သူအများစုကဒါတွေဒီလောက်အရေးကြီးဆိုတာနားမလဲဘူးနားမလဲပြီးရုပ်သံအတန်းနဲ့လုပ်ငန်းလုပ်ချင်တဲ့ player အသစ်တွေဝင်လာမဲ့လူတွေကလည်းလွယ်လွယ်လေးပဲအောင်းမိတယ်ဒါပေမဲ့ဒီဟာတွေကအင်တာနီးပညာဆိုင်ရာပါတယ်ဥပဒေပိုင်းဆိုင်ရာပါတယ်ယင်းနီးမျိုးနိုင်မှုဆိုင်ရာပါတယ်ဈေးကွက်ဆိုင်ရာပါတယ်နောက်ကိုကမိုင်းပြောလို့ကျေပြန့်တဲ့ဒီအတန်းနဲ့လိုင်းတွေကိုတုံးပြီးတနိုင်ငံလုံးလွှင့်ရတယ်ဒါတွေကိုလူတွေမသိတော့သိဖို့ဘယ်လောက်အရေးကြီးလဲဒါနိုင်ငံရေးနဲ့ကိုဆိုင်တာဒါနိုင်ငံရေးနဲ့လည်းပတ်သက်နေတယ်ပေါ့ဘာကြောင့်လဲဆိုတော့ဒီ broadcasting ဒီကျွန်တော်နိုင်ငံရေးရဲ့ဒီနီးပညာတရကျွန်တော်ဖြစ်တဲ့အတွက်ဒါကိုအများပြည်သူသိအောင်လည်းကျွန်တော်ကဒါဒီကျွန်တော်ကပညာပေးဖို့လုံငန်းนี่ကျွန်တော်လိုအပ်ပဲ။ဘာကြောင့်လဲဆိုတဲ့အခါကျတော့မီဒီယာနဲ့ပတ်သက်ပြီးတော့ပြည်သူလူထုအနေနဲ့ကျွန်တော်တို့ကြေကြေပြန့်ပြန့်သိရှိလာတဲ့အခါကျမှသာဒီလိုမီဒီယာလုပ်ငန်းကြီးရလေကျွန်တော်တို့ပူပြီးတော့ကျွန်တော်စိန်ခေါ်မှုတွေနဲ့သွားနိုင်တယ်။အဲ့တော့ပြည်သူကြေကြေပြန့်ပြန့်သိအောင်ကျွန်တော်လုပ်ဖို့လိုလုပ်ဖို့လိုတယ်။တခက်ကဆိုဒီမီဒီယာလုပ်ငန်းကအင်တာအရေးကြီးပါတယ်။အတန်လွင့်လုပ်ငန်းအင်တာအရေးကြီးပါတယ်။စစ်တပ်ကလည်းဖြစ်ဖြစ်တခြားလူတယောက်ကလည်းဖြစ်ဖြစ်တိုင်းပြည်အာဏာကိုသိမ်းဖို့ဆိုအတန်လွင့်ရုံအရင်သိရတယ်။မှန်တယ်။အတန်လွင့်ရုံရပြီဆိုတာအာဏာသိမ်းဖို့အလုပ်ဖြစ်တာ။အဲ့တော့အခုတော့ Facebook ကနေပြီးတော့ကျွန်တော်တို့ပါဝင်ဆွေးနွေးထားတဲ့မင်းရံဝေရဲ့မိကွန်းတစ်ခုကိုစီတော်မျိုးကျွန်တော်မေးချင်ပါတယ်ဒီကနေ့နိုင်ငံပိုင်ရုပ်သံမီဒီယာဆိုတာပြည်သူဘန်နာတွေဖြုံးတီးနေတာပဲလို့မြင်ပါတယ်နိုင်ငံပိုင်မီဒီယာတွေကိုပုဂ္ဂလိကမီဒီယာတွေလိုလွတ်လပ်တဲ့သတင်းမီဒီယာဖြစ်ပြောင်းလဲလိုက်လို့ရနိုင်မရနိုင်သိစင်ပါတယ်တဲ့အဓိကကတော့အဲခုနကတော့အစိုးရက control လုပ်တယ်ဆိုတာကျွန်တော်တို့တိုင်းပြည်မှာအစိုးရကဘာအစိုးရလဲဆိုတဲ့ဥစ္စာဒါအရေးကြီးပါဘာဆိုးရလဲဘာဆိုးရလဲအဲ့ဒါအဲ့တော့ကျွန်တော်တို့ခစ်အဆက်ဆက်ရှိခဲ့တာကတော့ဒါစစ်အာဏာရှင်အဆိုးရကအုပ်ချုပ်ခဲ့တာအဲ့တော့အခုဒီ9နှစ်မှာကြာတော့ဒါအသွင်ကူးပြောင်းရေးအဆိုးရလို့ပြောလို့ရတယ်ပေါ့သမရဦးသိန်းစိန်အဆိုးရဒါပေမဲ့ဒါကလုံးလုံးပြည်သူလူထုကရွေးကောက်တင်မြှောက်လိုက်တဲ့ကိုယ်စားလှယ်တွေကရွေးတဲ့အဆိုးရမဟုတ်သေးဘူးအခုတော့အဲ့ဒီအဆိုးရအဖွဲ့လာတော့မယ်လာတော့မယ်ဆိုတဲ့ခါကြာလို့ရှိရင်ကျွန်တော်ထင်တယ်ခုနကတော့လို့အဆိုးရချုပ်ကင်တာတော့မှန်တယ်ဒါကလုံးဝခြားနားသွားလိမ့်မယ်အဲ့တော့အခုဆိုရင်ကျွန်တော်တို့လွှတ်တော်တွေလည်းရှိနေပြီလွှတ်တော်ဆိုတာကျွန်တော်တို့မြန်မာပြည်မှာတခုတည်းသောပြည်သူလူထုကရွေးကောက်တင်မြှောက်ပေးလိုက်တဲ့ institution အကြီးစားကြီးအဲ့ဒီဥစ္စာရဲ့လက်အောက်မှာအဲ့ဒါရဲ့ control လုပ်မှုအောက်မှာခုနကတော့ပြောတဲ့ဒါကောင်စီဖွဲ့စည်းတာတို့ဘာလို့အကုန်လုံးအဲ့ဒီမှာအကုန်လုံးလုပ်နိုင်တယ်ရှေ့တုန်းကလည်းခြားနာပြီး definition လည်းခြားနာသွားပြီ NLD အစိုးရလက်ထက်မှာပိုကောင်းလာလို့ရှိဒါပေါ့ကျေးဇူးတင်ပါတယ်ဒုတိယပိုင်းမှာကျွန်တော်ပြည့်သက်ကိုလှည့်ပေးပါမယ်အခုတော့သတင်းပေးပို့ချက်တရက်ကိုကြည့်ကြပါဗျာမြန်မာနိုင်ငံရဲ့ပထမဆုံးရေဒီယိုထုတ်လွှင့်မှုကိုကိုလိုနီခေတ်1936ခုနှစ်ကစတင်ခဲ့ပြီး1946ခုနှစ်ဖေဖော်ဝါရီလမှာဗမာအတန်ကပုံမှန်အတန်ထုတ်လွှင့်ခြင်းကိုစတင်ခဲ့ပါတယ်။ရုပ်မြင်သံကြားဝန်ဆောင်မှုကတော့1989ခုနှစ်မှာစတင်စံသပ်ထုတ်လွှင့်ခဲ့တာဖြစ်ပြီး1980ဇွန်လ3ရက်နေ့ကစတင်ကအစိုးရပိုင်းအနေနဲ့ဒီကနေ့ထိထုတ်လွှင့်နေတာဖြစ်ပါတယ်။တနင်္ဂနွေလုံးတိုင်းတာနဲ့ပြည်ညာရေးဝန်ကြီးဌာနပိုင်း NLO line ထက်ဆင့်အတန်လွှင့်ဆက်ယုံတဲ့တာဝါ250လောက်ရှိပါတယ်။ဒီအတန်လွှင့်လုပ်ငန်းဝန်ဆောင်မှုတွေကိုပြည်ညာရေးဝန်ကြီးဌာနနဲ့မြဝတီနှစ်ခုတည်းကပဲပိုင်ဆိုင်ထားကြပါတယ်။ဒါဟာမြန်မာရုပ်သံလွှင့်မီဒီယာလောကအတွက်လွတ်လပ်စွာရှင်ပြိုင်နိုင်ဖို့မလွယ်ကူလှတဲ့အခြေအနေမှာရှိနေပါတယ်။အစိုးရအနေနဲ့2015ဩဂုတ်လ28ရက်နေ့မှာရုပ်မြင်သံကြားနဲ့အတန်ထုတ်လွှင့်ခြင်းဆိုင်ရာဥပဒေပြဋ္ဌာန်းနိုင်ခဲ့ပါတယ်။သို့တော်လည်းဒီဥပဒေမှာပုဂ္ဂလိကကဏ္ဍအတွက်ထိထုတ်ထားဆဲဖြစ်တဲ့ဆိုတဲ့ဝေဖန်မှုတွေရှိနေပါတယ်။မြန်မာနိုင်ငံရဲ့2016ခုနှစ်သတင်းမီဒီယာစီးပွားရေးကြော်ငြာဈေးကွက်ပမာဏဟာအမေရိကန်ဒေါ်လာအတန်220ကျော်ရှိမယ်လို့ကြွမ်းကျင်သူတွေကခန့်မှန်းပါတယ်။အဒီထဲမှာအတန်လွှင့်မီဒီယာကြော်ငြာတန်ဖိုးက၄ဘုံ၃ဘုံတန်ဖိုးအဖြစ်165တန်ရှိမယ်လို့ခန့်မှန်းကြပါတယ်။ပြည်ချားရေးဝန်ကြီးဌာနအနေနဲ့အစိုးရပိုင်းမြမတန်တဲ့ရုပ်မြင်သံကြားကိုအများပြည်သူဝန်ဆောင်မှုအတန်လွင့်လုပ်ငန်းအဖြစ်ပြောင်းလဲဖို့ပြင်ဆင်နေတယ်လို့လည်းသိရပါတယ်။ဒီဗီဒီယိုကပြန်ချုပ်ဆိုပါတယ်။ကျွန်တော်ဒီနေ့ဆွေးနွေးရတဲ့အကြောင်းအရာကမြမအတန်လွင့်မီဒီယာလောကအနာဂတ်ဘာဖြစ်လာမလဲ၊စင်ခေါ်မှုတွေဘာရှိနေလဲ။ဒီကြောင့်ကျွန်တော်ဆွေးနွေးနေတာဖြစ်ပါတယ်။ဒီနေ့ပွဲတစ်ခုလုံးခြုံပြီးတော့ကာတွန်းနဲ့ရေးဆွဲသေးဖို့ပုံမဲ့ကာတွန်းစိုးတော်တာဖြစ်ပါတယ်။
ကိုခမောင်းရင်ကျွန်တော်တို့အခု MRTV မြန်မာအတန်ရုံမြင့်တန်ကြားဌာနနှစ်80တော့ပြည်လာပြီဗျာလောလောဆယ်ပြန်ကြားရေးဝန်ကြီးဌာနအောက်မှာရှိတယ်နောက် NLD အစိုးရသည်လက်ထက်နောက်အနာဂတ်မှာဒါဘာဖြစ်သွားမှာလဲကျွန်တော်မြင်တဲ့ဒီအရင်တုန်းကအာနာရှင်ခေတ်ပေါ့လေဟိုတုန်းကမဆာလာခေတ်ပြီးတော့မှဒီဆက်အာနာရှင်ခေတ်အဲ့ဒီအောက်မှာရှိခဲ့တဲ့မီဒီယာတွေဒီတော့ကျွန်တော်နိုင်ငံမှာမဟုတ်ပါဘယ်နိုင်ငံမှမဆိုဝါရဖြန့်ချီအတွက်လုပ်ခဲ့တဲ့မီဒီယာတွေဖြစ်တယ်သူတို့မှပဲရှိတယ် infrastructure လည်းသူတို့မှပဲရှိတယ်ဝါရဖြန့်ချီဆိုတာဝါရဖြန့်ချီဆိုအစိုးရ policy ကိုလူထုကြားမှာကြိုက်ကြိုက်မကြိုက်ကြိုက်တစ်ဖက်ကရိုက်သွင်းတဲ့ဟာတွေဆိုတော့အဲ့ဒီဟာတွေပဲလုပ်ဖို့ကလည်းရှိခဲ့ကြတယ်အခုက democracy ခေတ်မှာပြောရင်တော့ဝါရဖြန့်ချီလုပ်ဆရာမလိုတော့ပါဘူးအစိုးရအဲ့လိုဝါရဖြန့်ချီမီဒီယာတူတောင်ဆရာမလိုပါဘူးအများပြည်သူအကျိုးရှိမဲ့တခြားနိုင်ငံတွေမှာလုပ်နေကြထုံးစံဖြစ်တဲ့အများပြည်သူဝန်ဆောင်မှုတာနဲ့ဌာန public service broadcasting PSB ပြောင်းသင့်ပါတယ်ဒေါ်အောင်ဆန်းစုကြည်ကိုတိုင်နာမှာအင်တာဗျူးတစ်ခုမှာပြောလိုက်တာကျွန်တော်မှန်းမိပါတယ်နောက်နိုင်ငံတဲ့ BBC နာမည်တက်ပြီးပြောသွားပါတယ်ညညွှန်ပြီးတော့ဒါကမြမအတန်ကို public service broadcasting ပြောင်းမယ်လို့ပြောတဲ့ခံဝန်ကတိလို့ကျွန်တော်နားလဲပါအဲ့တိုင်းလုတ်ဖို့လိုရတယ်လို့ကျွန်တော်မြင်ပါတယ်ကိုအမြင့်ကလက်ရှိဝန်ကြီးဌာန36ခုကနေပြီးတော့ NLD စိုးရိမ်တဲ့မှာဝန်ကြီးဌာန22ခုဝန်ကြီး18ယောက်ဒါတော့ကိုအမြင့်ကညံလုံးနေဟုတ်မှာဆို NLD စိုးရအနေနဲ့36ခုပဲဆက်သွားပြီးတဖြည်းဖြည်းနဲ့မှပြောင်းလိုက်ဖို့ပြောရနော်အခုကိုခမိုင်းပြောသလိုဒီလိုပြောင်းလိုက်ဖို့လွယ်ပါမှာ MRTV ကိုအခုဒီအကူပြောင်းဆိုတဲ့ဟာကအသွင်ကူပြောင်းရေးဆိုတဲ့ဟာကကျွန်တော်တို့တိုင်းပြည်မှာအလွန်ကြီးမားတဲ့အပြောင်းလဲတာမန်အပြောင်းလဲမဟုတ်ဘူး2010တုန်းကဒါ2010-2017မှာဒါသမရဦးသိန်းစိန်အစိုးရကနာအဖစီကနေပြီးတော့မှအာဏာလွှဲပြောင်းတာမျိုးနဲ့လည်းမတူဘူးဘာမျိုးတသက်ပဲနော်ဟုတ်တယ်ကျွန်တော်တသက်ကျွန်တော်အသက်50ကျော်မှာပထမဆုံးမြင်ရတဲ့ဒါအပြောင်းလဲဆိုတဲ့ခါကျတော့နေရာတိုင်းမှာအခက်အခဲတွေရှိနိုင်တယ်ဆိုတော့ဟိုခုနကတော့ကျွန်တော်ဟိုအကြံပြုတဲ့ဟာကတော့ဟိုဘာမှတော့မဟုတ်ပါဘူး NLD အနေနဲ့ဒီများပြားလှတဲ့ဝန်ကြီးဌာနတွေကိုတေချာပိုင်ပိုင်နိုင်နိုင်သိအောင်သူအရင်တာဝန်ယူသင့်တယ်ပြီးမှခွဲသင့်တာပေါ့ဒါပေမဲ့ဒါထားလိုက်ပါဒါကတော့နိုင်ငံရေးအရသူတို့စဉ်းစားပြီးတော့လုပ်ကင်ကြတာပဲဒါပေမဲ့ခုနကတော့ကျွန်တော်တို့ဆွေးနွေးနေတဲ့အဓိကအကြောင်းအရာကဒီခုနကတော့ရုပ်တံလုပ်ငန်းတွေရေဒီယိုလုပ်ငန်းတွေကိုပြောင်းလို့ပြန်လာတယ်ဆိုရကင်လာတဲ့ဟာကင်လာတဲ့ဟာကိုဒီအများပြည်သူဝန်ဆောင်ပြောင်းဖို့လွယ်ပါမလားချက်ချင်းပြောင်းလို့ရပါမလားချက်ချင်းဆိုတဲ့ဥစ္စာကသူအချိန်တစ်ခုယူရမယ်ဥပဒေတွေရေးဆွဲရမယ်ပြီးရင်ဘယ်ပုံစံစာရင်စာညွှန်းနဲ့လုပ်မလဲဆိုတဲ့အချိန်တစ်ခုတော့ယူရမယ်အဲ့ဒီမတိုင်ခင်မှာတော့လောလောဆယ်ရှိနေတဲ့အနေအထားအတိုင်းပဲအစိုးရကထိန်းချုပ်တဲ့အတိုင်းပဲရှိနေသင့်တယ်လို့ကျွန်တော်ထင်တယ်ကိုတန်းတော်ဒီဟာကြီးကဈေးကွက်အကြီးယူတိုင်းဒီ MRTV တို့နောက်လက်ရှိရနေတဲ့လူတွေကနောက်ဝင်လာတဲ့လူတွေရှင်းလို့ရပါလောလောဆယ်ကာလမှာတော့ကျွန်တော်တို့ဟိုဟာပြောသလိုပဲပေါ့နည်းနည်းဟိုဘာလဲဆိုတော့ဒီ broadcasting ဟိုဟာဒီ channel တွေကကျွန်တော်တို့ဟို broadcaster တွေကနည်းသေးတယ်ပေါ့နည်းသေးတယ်လက်ရှိအနေနဲ့ထားမှာတော့ရုပ်မြင်သံကြားတော့မဟုတ်ဘူးကျွန်တော်ကဟိုပေါ့နော် FM radio station ပေါ့ဒါပေမဲ့ဟိုလက်တလုံးမှာတော့အပွင့်လေးပြောရင်ဟိုမြမတန်ပေါ့ရုပ်မြင်သံကြားမပေါ့မြမတန်ရဲ့ဟာကိုတော့ကျွန်တော်ရှင်းလို့ရတယ်ဒါပေမဲ့ဒါလောလောဆယ်မှာနည်းသေးလို့ပေါ့နောက်ပိုင်းကျရင်တော့ဒီ now broadcaster တွေအတွက်အခက်ခဲတော့ရှိကောင်းရှိနိုင်ပါတယ်ကျွန်တော်ကဂျာပြပြောကြည့်တယ်ဟိုလက်ရှိအခြေအနေကိုပြောင်းဖို့လိုတယ်မပြောင်းရင်သတင်းစာပဲကြည့်တည်င်းစာကအစိုးရတည်င်းစာဒီစောင်းရီ3,000-2,000ရှိတယ်ကျွန်တော်ကငွေတိုင်းမှားရင်ဒီမှာပြည်ထောင်ကြီးဌာနတောင်းရှိတယ်ကျွန်တော်ပြင်ဆင်ပေးလို့ရပါတယ်အဲ့စောင်းရီ3,000-2,000ကိုပုတ်ကလေးတည်င်းစာစောင်းငွေတိုင်းမရှိတယ်ရှင်လို့မရဘူးရှင်လို့မရတဲ့အတွက်ဈေးကွက်ထဲမှာကြောင်ညာမရဘူးကြောင်ညာမရတော့ဈေးကွက်ထဲမှာအသက်ခံရတယ်ဆိုအဲ့အခြေအနေအမြန်ဆုံးမပြုတ်ပြင်အခု9ဆောင်းလောက်တော့တည်င်းစာတွေမနေ့ကပျောက်သွားနိုင်တယ်အဲ့လိုအခြေအနေမျိုးမှာဒီကြောင်ညာဈေးကွက်မှာလက်ဝါးကြီးအုပ်မူတာပြီးသား TV ဌာနတွေရှိတယ်အဲ့ဒီဟာကိုနောက်ဝင်လာလူတွေရှင်ခိုင်းဖို့ဆိုတာခုနကျွန်တော်ပြောခဲ့ပြီးပြီဒီနောက်ဝင်လာတဲ့ television သမားတွေ digital ပဲရမှာဖြစ်ပါတယ် digital ဒီတသန်းတော့မပြည့်ပါဘူးတသန်းတော့မပြည့်တဲ့ပရိသတ်နဲ့သန်း20 30ရှိတဲ့ TV ဌာနနဲ့ကြော်ညာဈေးကွက်ဘယ်လိုသွားဆိုင်ရှင်းမလဲဈေးကွက်ထဲမှာအသက်ခံရဖို့ bankrupt ဖြစ်သွားဖို့ကအလားအလာအများရှိပါတယ်ဒီပုံစံနဲ့လှုပ်ပေးလိုက်ရင်မရပါဘူးအဲ့ပေါ်ကလေးကသတင်းစာတွေကိုပြန်ကြားရေးဝန်ကြီးတက်ခဲ့တယ်ပြန်ကြားရေးဝန်ကြီးရှိတယ်ပြန်ကြားရေးဝန်ကြီးတခုပြောလို့ရမှာပြောလို့ရပါတယ်အဲ့တော့ပထမဆုံးကျွန်တော်ကတုံပုံဒီပုံနှိပ်ကိုပြောတော့ပုံနှိပ်နဲ့ပဲစပြောမှာပေါ့နော်အဲ့တော့ကျွန်တော်တို့သတင်းစာတွေကိုပုပ်လိကသတင်းစာတွေထုတ်ခွင့်မပြုခင်တုန်းကဟဲ့လားအပြင်မှာရှိတဲ့ပုပ်လိကမီဒီယာတွေပြောတာဗါလဲဆိုတော့သူတို့သာနေ့စဉ်သတင်းစာပေးထုတ်လိုက်စမ်းမှာမြမလေးနဲ့ဂျင်းမုံကနောက်နှစ်လသုံးလကြာရင်ရေစုံမျိုးပြီးရှာလို့မတွေ့တော့လို့ပြောတယ်အဲ့တော့ license လို့ကျွန်တော်အဲ့လိုပြောခဲ့တာပေါ့အခုကျွန်တော်တို့ဘာဖြစ်လို့ရက်တည်နေလဲဘာပဲပြောပြည်သူရဲ့လိုအပ်ချက်ကိုဈေးကွက်ရဲ့လိုအပ်ချက်ကိုကျွန်တော်တို့ဒါဒီဇိုင်းတစ်ပိုင်းအထိကျွန်တော်တို့ကဖြည့်ဆည်းပေးနိုင်လို့ရက်တည်နေတာပေါ့ဒါမှမဟုတ်ကျွန်တော်တို့ကတခါလေးမှဈေးကွက်ကြီးပဲပြောနေအကြောင်းအရာနဲ့ content နဲ့တင်ဆက်ပုံနဲ့ဟောက်ပြောလို့ရတယ်။အဲ့တော့ပုံနဲ့ media မှာကျွန်တော်မြမလေးနဲ့ချင်းမို့ကိုပြောတယ်။ဒါပေမဲ့ကျွန်တော်တခုပဲပြောချင်တယ်။လွန်ခဲ့တဲ့9နှစ်လုံးလုံးလွတ်တော်ရဲ့သတင်းမှန်သမျှကိုအဲထူးခြားသည်ဖြစ်စေမထူးခြားသည်ဖြစ်စေနေ့စဉ်ဖော်ပြပေးခဲ့တဲ့သတင်းစာရှိရှာကြည့်ပါ။ဒီကနေ့9နှစ်မြောက်တဲ့အချိန်မှာလွတ်တော်သတင်းကိုရေးချင်ဆိုရင်ဘယ်သတင်းစာနဲ့ဆောင်ကိုးစားမလဲ။ဒီလိုပဲကျွန်တော်တို့ကမြမအတန်နဲ့ရုပ်မြင့်တန်ကြားမှာလေဟဲ့လား။ကျွန်တော်တို့အစိုးရဟောက်ပြောနေပဲတစ်ဖက်ကဟဲ့လားဘယ်သူမှမဖော်ပြချင်တဲ့သတင်းတွေဒီကနေ့တိုင်းသားဘာသာ14ဘာသာနဲ့ကျွန်တော်လွှင့်ပေးနေတယ်။ဒါကို commercial ရလုပ်ပေးနိုင်မလား။ဒါတော့ကျွန်တော်တို့ကမြင်တဲ့ခါမှာကျွန်တော်တို့စီးပွားရေးပြန်ပဲနေတဲ့မြန်မာနဲ့ကျွန်တော်တို့လုံနိုင်တဲ့ဖြည့်စည်းပေးတဲ့ဟာယူလဲကြည့်ပါပို့ကောင်းအောင်လုပ်ဖို့ပဲလိုတယ်လို့ကျွန်တော်ပြောချင်တယ်။ဒီပြောတာကြောင်းကျောင်းစီလုံးမှုမရှိလား။ဒီမှာကွာတာက
မသိတဲ့အချက်ကတော်တော်များများမသိတဲ့အချက်ကဝန်ဆောင်မှုပါဆိုရပုဂ္ဂလိကသတင်းစာတွေလည်းပဲဆိုရသတင်းစာလိုပဲစောင်းရီသိမ့်နှချီရိုက်ချင်ပါတယ်ဘာလို့ရန်ကုန်မှာနေမဟုတ်ပါတနင်္ဂနွေလုံးဖြန့်ချင်ပါတယ်ဒါမှပုံနှိမ့်စာဒီရန်ကုန်မှာပဲရှိတယ်ဒါပေမဲ့တနင်္ဂနွေလုံးမှာပုံနှိမ့်လို့ရတဲ့ခွင့်ရည်ဒီပြန်ကြောင်းညီဌာနမှာပဲရှိတယ်ပုဂ္ဂလိကသတင်းစာမှာရှိပုဂ္ဂလိကသတင်းစာလည်းအဲ့ဒါမျိုးအလားတူဝန်ဆောင်မှုရှိရင်စောင်းရီများနိုင်ပါတယ်ဆိုအဲ့လို service ခုနပြောဝန်ဆောင်မှုကွာတဲ့အတွက်ရလကကွာတယ်ရုပ်တံမှာလည်းဒီတိုင်းပါပဲနောက်မှဝင်လာတဲ့လူတွေဝန်ဆောင်မှုကဘာမှမရှိပါဘူးအဲ့တော့ဝန်ဆောင်မှုကြောင့်မလို့ဖြစ်ရတဲ့ခုနကွာဟမှုတွေလည်းရှိပါတယ်အဲ့ဒါခင်ဗျားမှားနေတယ်ကျွန်တော်တို့ရဲ့3သိန်း2000မှာ2သိန်းကျော်ကရန်ကုန်နဲ့ရန်ကုန်မြို့မှာဖြတ်နေတာနေမှာဖြတ်နေမှုနေမှာရှိတဲ့ကဏ္ဍကမန်းလေးမှာတော့မှကျွန်တော်တောင်းကဏ္ဍမရှိတယ်ခင်ဗျားပြောတဲ့ကိုဘွားသတင်းတောင်ဖြစ်တဲ့ဆိုတဲ့ချက်ဒီကိန်းကဏ္ဍရရောလက်တွေ့ရရောကျွန်တော်ကလုံးဝမှားတယ်နောက်တစ်ခါခင်ဗျားတို့ MRTV ကိုကြော်ညာလို့ပြောနေတယ်တကယ်ကြတော့အခု MRTV ဒီ coverage ရတနိုင်ငံလုံးရှိနေပြီမဲ့ MRTV ကရတဲ့ကြော်ညာသည်ပိုလီကဟလာကိုဒီ FM တွေရောပိုလီက TV တွေရောလုံးဝမမြင်ဘူးကျွန်တော်ကအဓိကကကြော်ညာနေယူရမှာကျွန်တော်တို့ဒီကိုပေးရမယ့်ဝန်ဆောင်မှုကိုအပြည့်အဝပေးနိုင်မှုအတွက်လုပ်နေတာဖြစ်တယ်ဒါမှမဟုတ်ကိုခင်မောင်ဝင်းပြောတာတွေဟာလွဲနေတယ်နောက်ခင်ဆိုးသေးကျွန်တော်သာမေးမယ်ဆိုရင်ခင်ဒီလိုမှားမှာမဟုတ်ဘူးတချို့ဟာတွေကစောင်းရီ3000တောင်းဆိုတာမှန်ပါလားမသိဘူးကိုကြီးစောင်းရီ3000တောင်းမှန်ရနော်ကျွန်တော်ပြောတာအချိုးကိုကြည့်လိုက်လေ3000တောင်းမှာကျွန်တော်တို့2သိန်းကျော်သည်ရန်ကုန်မှာရှိဒါမှမဟုတ်ခင်ဗျားတို့ကျွန်တော်တို့အစိုးရသတင်းစာတွေကိုတကယ်ပြိုင်နေတာသည်ရန်ကုန်မှာပဲအဲ့တော့ပုံနှိပ်ဆက်ဆိုတာခင်ဗျားတို့ကိုဘွားပုံနှိပ်ဆက်လို့ပြောရမယ်ကျွန်တော်တို့နေမှာရှိတဲ့ပုံနှိပ်ဆက်တွေသည်ဟလာကျွန်တော်အများနဲ့ပြောသလိုပဲထောင်ကြီးဟိုဘက်တွေမြင်ရတယ်ကိုင်ကြီးရင်လက်ပေးတယ်ဘယ်သူမှသိမဖောက်ချင်ဘူးကာလာပုံနှိပ်ဆက်ကမန္တလေးနဲ့စစ်တွေပဲရှိသေးတယ်ကျေးဇူးတင်ပါတယ်โอเคอันนี้คณะคณะมาถ่าเอาผมมองโลโตชินนี่ได้ๆๆอดิกะก็จรเราปกติก็ตะรินซ่านี่เฟยทัวร์กองดล่ะไม่กองล่ะเนาะชิงอังบลุเปลี่ยนลงมั้ยเลยเออตะคู่ดีตัวนีแลนที่อโซยะตะรินซ่าเป็ดเต็งอีเป็ဖြစ်တယ်จรบอกจินะพอยต์ก็อโซยะตะรินซ่าไม่เป็ดเต็งเป็นเนก็တော့คนน่ะโลเจญญาเซ้กั่วก็อุ๊ดทาเลยก็บ้าไม่ขึ้นนะโลเจญญาเซ้กั่วไม่ขึ้นครับวีกราเลยวีกราเลยဝင်ရတော့ဒီဒီတပည့်ကိုစိုးစိုးစီးလာပါလို့ပြောတာဟုတ်ဟဲ့လားအစိုးရသတင်းစာကိုပိတ်သိမ်းမှုဆိုတာဟဲ့လားအစိုးရကလုတ်ဆဲတော့မလို့ခင်ဗျားတို့ပြောသလိုပဲဟဲ့လားရန်ကုန်မြို့မှာရှိတဲ့စာဖတ်ပိတ်သက်2သိန်းကဝယ်မဖတ်တော့ဆိုရင်နောက်တနေ့တလားနေလို့ရှိရင်ကျွန်တော်တို့ကအလိုလိုပြောက်ကွက်သွားပါလို့ဆိုတော့ကျွန်တော်သတင်းစာတွေနိုင်ရင်ကြော်ညာထဲရတယ်လေဒါသူတို့လက်ခံလို့ရတာပဲဘယ်လိုထဲလို့ရလဲဒါမှကျွန်တော်ပြောသလိုပေါ့လားတေးကြတာတစ်ခုကတော့ကျွန်တော်ထဲမှာပိုင်တော့တကယ်သေးတာသေးကြတယ်ဟောကျွန်တော်ကကြော်ညာဆိုရင်ပြောလို့လက်ခံတာမဟုတ်ဒီနေ့ကြည့်ပါလားခင်ဗျားပုံလေးကသတင်းစာတွေမှာဟလာပုံလုံးစေကန်းတို့ဟိုအတရားကုတီဆိုစေကန်းကြော်ညာထဲနေချိန်မှာကျွန်တော်သတင်းစာလုံးဝမထည့်ဘူးဘာဖြစ်လို့လဲကျွန်တော်ဒီမခိုင်ပါလို့အဲ့တော့ကျွန်တော်ဒီခင်ဗျားတို့ကြားချင်းတဲ့သတင်းအလုံးတော့ပါချင်မှပါမယ်ပါတဲ့သတင်းအလုံးကတော့မှန်တာတော့သိကြကျေးဇူးတင်ပါဝင်ကြီးနော်ဟုတ်ဒီကမှတရားဆွေးနေဘုဒီအလဲကိုကြောက်ခေါညာပြောသွားချင်ပါခေါညာအဓိကကဘာလဲဆိုတော့လက်ဦးမှုပဲခေါညာအစိုးရလက်ဦးမှုရတော့သူကရှင်းတန်းနိုင်တယ်နောက်တစ်ခုကလာရဲကူရုတ်တံမှာပေးပထမပေးထားတဲ့လူကြီးကလက်ဦးမှုရထားတဲ့ကြောင့်သူကအကျိုးမြတ်ကြီးရပြီးသားဖြစ်တယ်ပြောသူဆက်ပြီးရှင်းတန်းသွားနိုင်တယ်အဲ့တော့နောက်ပြိုင်မဲ့လူကြီးကဒီမိုကရေစီရပြောမဲ့ဆိုရင်ရှင်းပြိုင်မှုကဦးစားပေးမှုခံထားရလူနဲ့နောက်မှဦးစားပေးခံရရင်မတူပါဘူးအဲ့တော့အဲ့ဒီဟာကိုပြန်ပြီးသုံးသပ်ပြီးတော့မှလွတ်ဖို့လိုအပ်တယ်နောက်တော့ဝန်ကြီးပြောသွားတဲ့အချိန်မှာရှိပါဒီမှာဆွံ့ရရရှိပါတယ်ကျွန်တော်တို့ဒီသတင်းစာတွေပဲပြည်သူကဒီအစိုးရပိုင်းသတင်းစာဆိုတာတွေပဲကျွန်တော်တို့ဘာပဲဖြစ်တင်နေဆိုတော့အစိုးရဝန်ကြီးဌာနရဲ့လုံဆောင်ချက်တွေကိုပဲပေါ်ပြတင်တဲ့ဟာဖြစ်ပေါ်လို့ရတယ်။နောက်တော့ခုနကကြီးကကျွန်တော်တို့အစိုးရရဲ့ funding အပြည့်ဝနဲ့ပဲရက်တည်ဖို့လိုအပ်လေပါလိမ့်မယ်။ဒါမှမဟုတ်ပဲခုနကပုံကြီးကကြီးကအခက်အခါများမလာပါဘူး။ကျေးဇူးတင်ပါတယ်။နောက်ဒီမိုစီယာပုံကြီးရဲ့ခါကပြင်ပေးဖို့အတွက်လိုအပ်တဲ့ချက်တွေကိုပြင်ပြီးတော့လိုအပ်တဲ့ချက်တွေကိုထည့်သွင်းပြီးရေးသွားဖို့လိုအပ်တယ်။အဲ့တော့ကျွန်တော်ဒီသတင်းစာရေးမှာခုနကတို့ကျွန်တော်တို့ဒီကြုံချာကဏ္ဍတွေပိုင်းမပါဘဲနဲ့အစိုးရရဲ့လုံဆောင်ချက်တွေကိုသာပဲနိုင်ငံတော်ကနေပြီးတော့ငွေကြေးကြခံပြီးတော့လုပ်တင်ပါတယ်။ဒါမှပဲရှင်းတာပါ။ကျေးဇူးတင်ပါတယ်။အော်ဥရိပိုင်းဆိုင်ရာနည်းနည်းပြန်လှည့်လိုက်အောင်။ဥဒီရုပ်သံမီဒီယာမှာဟုတ်ကဲ့။ကောင်းစီကိုဟုတ်ကဲ့။ပြဥရိပြထမ်းပြီးပြီးခဲ့နှစ်2015ဩဂတ်စ်လ28ကနေပြထမ်းပြီး6လအတွင်းကောင်းစီကိုဖွဲ့ရမယ်။ဥ6လကျော်လိုက်ဖွဲ့လို့မဖွဲ့နိုင်သေးဘူး။ဒါဆိုဒီဥရိကိုယ်တိုင်ကလွဲနေမှားနေချော့နေ။အဲ့ဘယ်လိုကုစားမလဲ။ဒီဥရိကကျွန်တော်တို့ကဒီကျွန်တော်တို့အကောင့်ထဲရတော့ရှိပြီရှိပြီတဲ့အတွက်ကျွန်တော်တို့ကအဲ့ဒီမှာအမှားယွင်းလေးတွေရှိနေတယ်ဖြည့်ဆွက်စရာတွေရှိတယ်ပြင်ဆင်စရာတွေရှိတယ်အဲ့တော့ဒီဥပဒေဒီကျွန်တော်တို့ကအစအဆုံးပြန်ဆွဲစရာမလိုဘူးအခုနလို့ပေါ့လိုအပ်တာလေးတွေအကုန်လုံးပြန်ပြီးတော့မှဖြတ်တင်တာဖြင့်ပြင်တင်တာဖြင့်ဖြည့်ဆွက်တင်တာဖြည့်ဆွက်ရုံနဲ့ဒီဥပဒေကြီးကပြန်ပြီးတော့အသက်ရှင်းနိုင်ပါတယ်လို့ကျွန်တော်လည်းဆိုကိုတန်းထွေးဆိုလည်းဒီဥပဒေနဲ့ပတ်သက်လေ့လာထားမှာပဲဒီဥပဒေမှာနှစ်ခုပါနေတာကအဖွဲ့ကောင်းစီဟုတ်ကဲ့ရှုပ်နေတာတစ်ခုဖြုတ်လိုက်ရင်ကောင်းမလားအဲတာမန်ကြည့်ရင်တော့ရှုပ်တယ်လို့ထင်ရတယ်ဒါပေမဲ့တကယ်ကဲမှာကျွန်တော်တို့တခြားပြန်ကြည့်ရင်ဟိုပါ National အဖွဲ့မှာကတကယ်တူကလုပ်ငန်းသူ့ရဲ့လုပ်ငန်းတာဝန်ပဲပါတယ်သူ့ရဲ့လုပ်ပိုင်ခွင့်ဆိုတာမရှိဘူး
ဒါကျွန်တော်လက်တခြားပြန်ကြည့်ကြမှသိတာပေါ့နော်ဒါပေမဲ့ကောင်စင်မာကကျတော့သူရဲ့လောက်ရမယ့်လုပ်ငန်းတာဝန်ပေါ့လဲပါတယ်သူရဲ့လုပ်ပိုင်ခွင့်ဆိုတဲ့ဟာလဲပါလာတယ်အဲ့အတွက်နင်းလေးတော့ဟိုကွဲခြားကွဲပြားမှုတော့ရှိတယ်ဘုရားဒါနဲ့ပတ်သက်တော့ကျွန်တော်တို့ဒီရုပ်သံမီဒီယာမှာဟိုဒီအတန်ထုတ်လွှင့်ချိဆိုင်ဥပဒေပေါ့လေရုပ်မြင့်တန်ကြောဟိုပေါ့ရေဒီယိုတော့ပါတာပေါ့အဲ့ဟာကိုစီမံခန့်ခွဲအုပ်ချုပ်မဲ့အုပ်ချုပ်ရေးဖွဲ့လို့အကြံပေးသူများနိုင်ငံမှာခေါ်ကြတယ် governing body မှာကျွန်တော်မှကြာအလှအနှစ်ခုရှိတာပေါ့နော်ခုနပြောတဲ့အဖွဲ့ဆိုတာရှိတယ်အဲ့မှာဝန်ကြီးတွေပါတယ်ပြန်ကြဲဝန်ကြီးဥက္ကဋ္ဌကျန်တဲ့ဝန်ကြီးတွေပါတယ်ပြီးတော့ broadcast council ခုနကပြောထားတဲ့ဒီလှော့တော်ဥက္ကဋ္ဌ2ယောက်ရဲ့သမ္မတရဲ့ကအစိုးပြည်လူထဲမှာပြန်ယူတဲ့6ယောက်ပေါ့လေအဲ့လှော့အနှစ်ခုစလုံးရဲ့ဖွဲ့စည်းမှုကကျွန်တော်မြင်မှာကြတော့ဒီနိုင်ငံရေးလှမ်းမှုမှုများလုံးလဲကျွန်တော်ယူဆတယ်နိုင်ငံရေးလှမ်းမှုမှုများလုံးတဲ့အတွက်နိုင်ငံအပိုင်းကြီးတွေများတယ်ပြီးတော့ကျွန်တော်နိုင်ငံမှာအဲ့ဒါမျိုး independent ဖြစ်ရမယ်ဆိုတဲ့ commission တွေရှိရဖွဲ့ခဲ့ဘူးလေနော်လူခွင့်ရေး commission ဟို commission ဒီ commission ပြီးတော့အဲ့ commission တွေကခုနလို appointee တွေကနိုင်ငံပိုင်းကလာတဲ့အတွက်တချို့လူတွေကဒါ semi government institution လို့ခေါ်ကြ independent မဖြစ်ဘူးအခုကျွန်တော်ဒီလက်ကြီးမာတဲ့အသံလွှင့် media ဈေးကွက်ကြီးကိုကန်တွယ်မဲ့ဒါအခုကတော့သန်းက220 250ဆိုတာကဒါ quarter billion ပေါ့လေ now CYG လိုက်ရင် billion ကြီးဖြစ်လာနိုင်တယ်ဒါလောက်ကြီးမာတဲ့ဟာကိုစီမံခန့်ခွဲအုပ်ချုပ်မဲ့ body ကနိုင်ငံရေးဆွဲဖက်မှု CY ဆွဲဖက်မှုပြည်ထောင်လို့လေဒီကကိုယ်ကောင်းတစ်ခုမေးချင်ရှိတာဒါကြီးကတွင်တကယ်ကို CY အကျိုးမြတ်တွေများနေတယ်ခွင်တခြားတော့ဒါကြောင့် DVB ကဒီလောက်ပြောနေရလား DVB တော့ပြောတာမဟုတ်မြန်မာပြည်မီဒီယာလောကစင်တာဘုတ်တွေပြောတာသတင်းစာကျွန်တော်မထုတ်ပါဘူးသတင်းစာပုတ်တဲ့သတင်းစာစင်တာဘုတ်လို့တယ်အဲ့ဒါကျွန်တော်ပြောတာဖြစ်တယ်အဲ့လိုလွတ်လပ်တဲ့ရှင်းပြမှုရှိတော့မှအရေးသွေးရှိတဲ့ journalism ကတက်လာမှာနော်အရေးသွေးရှိတဲ့ journalism ဖြစ်လာတော့မှကျွန်တော်မျှော်မှန်းတဲ့ democracy နဲ့လူခွင့်ရေးကောက်ွယ်မဲ့ journalism အဲ့တော့မှရမှာအဲ့တော့အရေးသွေးရှိတဲ့ media တွေပျောက်သွားလို့တော့ဘာမှဖြစ်ဘူးအဲ့တော့ကျွန်တော်ပြောနေတာဒီတကယ်ကိုဒီမိုကရေစီကိုကောက်ွယ်မြစ်တင်နေရည်သွေးစီးတဲ့သတင်းစာရဲ့ရုပ်သံဌာနတွေပေါ်ဖို့တော့ပြောတာဖြစ်ပါတယ်ဒီလိုကျွန်တော်ပြပြီးတော့မမေးခင်ကျွန်တော်ပြောမယ်အဲ့ဒါအဲ့တော့ဒီဒီဒီအတွက်လာလို့ဒါမေးတဲ့ဥစ္စာကကျွန်တော်ဟာကျွန်တော်ပုံနှိပ်မီဒီယာသမားနောက်ပြီးတော့ဒီရုပ်သံအကြောင်းတွေပါလေကျွန်တော်ကြေပြင်းပြန်ဘာမှမသိဘူးဒါပေမဲ့ကျွန်တော်တို့တိုင်းပြည်မှာဒီဟာကြီးကနှစ်ပေါင်းများစွာပုဂ္ဂလိကလက်ထဲမှာလည်းမရှိဘူးလောက်ခွင့်လည်းမရှိဘူးရှောက်လို့လည်းမရဘူးဘာမှဟိုကမရှိဘူးအဲ့တော့အဲ့ဒီဥစ္စာကရသင့်တယ်လို့ကျွန်တော်ကအစိုးရပြောခဲ့တာအဲ့တော့ DVB အတွက်လည်းမဟုတ်ဘူးဘသူတက်မှလည်းမဟုတ်ဘယ်ဝအတွက်မှလည်းမဟုတ်တိုင်းပြည်အတွက်ကျေးဇူးတင်ပါတယ်။အေးမှာပေးသက်ကိုကျွန်တော်နောက်တစ်ပိုင်းမှာအဲ့ပြောရမယ်။အခုတော့စမမရဦးဆောင်ဆွေးနွေးသူလို့ကျွန်တော်တို့သတ်မှတ်တဲ့ပြည်အောင်စုပြန်ကြားရေးဝန်ကြီးဦးရထွေးရဲ့ပါဝင်ဆွေးနွေးထားချက်ကိုကြည့်ပါဗျာ။ကျုံမြင့်တန်ကြတဲ့အတန်လွန်ကြီးဥပဒေမှာကျွန်တော်တို့တင်လိုက်တော့ကအများ MRTV ကိုအများပြည်သူဝင်ဆောင်မှုမီဒီယာဖြစ်တဲ့ဥပဒေနဲ့ညီပြောင်းလဲမယ်လို့ကျွန်တော်တင်ပေးခဲ့လိုက်တယ်။ဒါပေမဲ့လွှတ်တော်မှာပြင်လဲတဲ့ခါကျတော့အများပြည်သူဝင်ဆောင်မှုမီဒီယာဆိုတာကအဲ့ဒါကျုံမြင့်တန်ကြတဲ့အတန်လွန်ကောင်စီရဲ့တတ်မှတ်တဲ့စံနဲ့ကန့်ကြီးတဲ့မီဒီယာမှန်သမျှကိုညှင်းညွှန်းတဲ့သဘောဖြစ်သွားတယ်။အဲ့တော့ကျွန်တော်နားလည်တာအဲ့ဒီတိုင်းသာဆိုလို့ရှိရင်အဲ့ဒါအများပြည်သူဝင်ဆောင်မှုမီဒီယာ5ခုလည်းဖြစ်ရင်ဖြစ်မယ်6ခုလည်းဖြစ်ရင်ဖြစ်မယ်။အဲ့ဒါကိုနိုင်ငံတော်ကတော့အထောက်ပံ့ပေးရမယ်။တကယ်ပြပြည်သူ့ရမငွေပေးရမယ်အဲ့ဒါဆိုရင်တစ်ကအရေးသွေးကြသွားနိုင်တယ်နှစ်ကအဲ့လောက်ညားပြတဲ့ငွေရောနိုင်ငံတော်ကကြက်ခတ်နိုင်စွမ်းရှိမလားမရှိဘူးလားဒီလိုပြဿနာတွေရှိတဲ့ကြောင့်မလို့ဥပဒေနှစ်ခုကအဲ conflict ဖြစ်သွားတယ်ဆန့်ကျင်နေတဲ့မှာကျွန်တော်ကတော့ရုပ်သိမ်းလိုက်တာတိုးတော့မြန်မာနိုင်ငံမှာအများပြည်သူဝန်ဆောင်မှုမီဒီယာတခုရှိကိုရှိရမယ်ဆိုတော့ညှို့မှန်းခြင်းနဲ့ MRTV ကိုအများပြည်သူဝန်ဆောင်မှုမီဒီယာဖြစ်နေပြောင်းလဲမယ်ဆိုတော့ကျွန်တော်တို့ဆုံးဖြတ်ချက်ကတော့မပြောင်းပါဘူးနိုင်ငံတကာမှာကြည့်မယ်ဆိုတော့အများပြည်သူဝန်ဆောင်မှုမီဒီယာဆိုတာကတနိုင်ငံမှာတခုပဲရှိတာပေါ့အင်္ဂလန်မှာဆို BBC ရှိမယ်ဂျပန်မှာဆို NHK ရှိမယ်အဲ့ဒါကျွန်တော်တို့ဆူဒန်တို့မှာဆိုရင် Swedish Radio နဲ့ TV ရှိမယ်ဒီလိုမျိုးပဲသွားတာဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ဒီနံပါတ်1အခြေခံမူကတော့မြန်မာပြည်သူဝန်ဆောင်မှုမီဒီယာရုပ်သံဌာနတစ်ခုပဲရှိရမယ်အဲ့တော့ MRTV ကိုဌာနဆိုင်ရာဖြစ်နေထားပြီးတော့မှအမျိုးပြည်သူဝန်ဆောင်မှုမီဒီယာကိုထိုင်းနိုင်ငံမှာလို့တရားအသစ်တစ်ခုနဲ့ထူထောင်မလားမထူထောင်မလားဆိုတာတော့နောက်ဆိုးကစဉ်းစားမှာပေါ့ဆိုတော့ဒီနေရာမှာထည့်သွင်းစဉ်းစားမယ့်ချက်ကတစ်ကကျွန်တော်တို့အတိတ်ကစထထောင်မှာဆိုရင်ငွေကြေးအရင်းဒီအများကြီးလိုမယ်นี่ก็จนเราอ่ะ human resource ก็ขอเลยหลูนี่อายจนเราเปลี่ยนไปแล้วคั่นท้าไปแล้วไอ้นักคู่ลุบพุส่วนเนาะจนเราถึงเนี่ยฉะชิ้นเลยปัดได้มาหมดแล้วอกางซ้องอลวยซ้องนี่ก็เรา MRTV โอឧបริยะอากาศวยไปแล้วมาอัญญาปิตุคนสังคมมีเดียขึ้นเนี่ยเปียงมั้ยดีโลหลุดตาอยู่ว่าเลยอติซ้ําတော့မဟုတ်ဘူးအရှိဥရောပနိုင်ငံတွေမှာရောတောင်အာဖရိကလိုအသွင်ကူးပြောင်းနိုင်ငံတွေအားလုံးမှာလုတ်ခဲ့ဘူးလေဒီတစ်ခါကပြန်ချိုးဆိုပါတယ်ဒီကျွန်တော်ဆွေးနွေးနေတဲ့အကြောင်းအရာကမြန်မာရုပ်သံအတန်လှင့်လုပ်ငန်းရဲ့အနာဂတ်ကဘာလဲစိန်ခေါ်မှုတွေကဘာလဲဒါကိုကျွန်တော်တို့ဒီအပိုင်းမှာတော့အဖြေရှာကြည့်ကြမှာဖြစ်ပါတယ်ခုနဝင်းကြီးဦးရထွတ်ဆွေးနွေးတဲ့နေရာမှာပါတာကတော့ဒီ PSB ကိုပြောင်းဖို့ MRTV ကအသင့်တော်ဆုံးဖြစ်တယ်ဒါကိုလူအင်အားလည်းရှိပြီးသားပြင်ဖို့လွယ်တယ်ကိုခမောင်းလက်ခံလားလက်ခံတယ်မူအဖြစ်လက်ခံတယ်ဒါပေမဲ့ပြောင်းဖို့ပြောင်းနေမှာတော့ကျွန်တော်ဆွေးနွေးစရာအများကြီးရှိပါတယ်ကျွန်တော်အချိန်ယူပြောင်းမှာဆိုတော့လက်ခံတယ်
ဒါပေမဲ့အချိန်ယူပြီးပြောင်းရလမ်းကြောင်းကတည်ရတော့မှန်ဖို့လိုတယ်အဲ့ဒါမှမဖြစ်သင့်ဆုံးအလုပ်ကကြော်ညာယူတဲ့အလုပ်ကမဖြစ်သင့်ဆုံးအလုပ်ပါ PSB ကကြော်ညာယူရင်ကြော်ညာနဲ့ရက်တည်ရတဲ့ပုဂ္ဂလိကဈေးကွက်အခုမှအသက်ဆက်ဆက်ဝင်လာမဲ့လူတွေအတွက်ကကြော်ညာဈေးကွက်ကိုမနေ့ဖောက်ကြမှာအဲ့တော့ဝင်လာတဲ့အသက်ခံရအောင်အဲ့တော့ဒီပါလဲတိုင်းတိုင်းတော့ထားတဲ့အဲ့ဒါပါလဲဆိုတော့ဘယ်အချိန်မှာတော့ကြော်ညာလုံးဝမယူတော့ဘူးရက်မယ်ဆိုတဲ့အမျိုးပြီးရင်ပုဂ္ဂလိကကိုလွှတ်ပေးတဲ့အဲ့ဒီကြော်ညာကိစ္စကိုပြီးတော့အဲ့ဒါဘယ်လိုပတ်စံဖြစ်ပေးမလဲဖြစ်တဲ့နီးလမ်းတွေအများကြီးရှိပါတယ်အသေးစိတ်ဆိုရင်ကျွန်တော်အများနောက်တစ်ခါထပ်ဆွေးနွေးလို့ရတယ်ဒီမှာကတည်မှန်မှအပင်တန်မှလို့ပြောတယ်တည်မှန်မှုဆိုတာဘာလို့ပြောလဲခုနစကြရဲကနေပြီးတော့ကြော်ညာယူတဲ့ကိစ္စကိုချင်းချင်းရမယ်မနေ့ကတပတ်ခါမရနိုင်ပြဿနာမရှိဘူးဒါပေမဲ့ဘယ်နဲ့နှိမ့်မှရမယ်ဆိုတဲ့ဟာကိုတိုင်းလိုင်းပြရမယ်အဲ့ရတဲ့ချိန်ကခုနဈေးကွက်တဲ့အသေးဝင်လာတဲ့တန်လွှင့်လုပ်ငန်းရှင်တွေရှင်းတမ်းမဲ့အချိန်နဲ့ချိန်ကြိုက်တော့ဖြစ်ရမယ်ဒါတွေအားလုံးမျှတဖို့ခုနအားလုံးမှန်မှန်ကန်ကန်ဖြစ်ဖို့နောက်ထပ်ရုပ်သံအတန်းနဲ့လောကကြီးအားလုံးပြည်လဲကြည်လဲဖို့ NLD အစိုးရကလုပ်နိုင်မှာမလားနားလေလားအဲကျွန်တော်ထင်တယ်လုံနိုင်လိမ့်မယ်ဘာဖြစ်လို့လဲဆိုတော့ NLD အစိုးရဆိုရင်ကျွန်တော်တို့ပြည်သူတွေအများစုကကိုမျိုးသားထက်လည်းပါကောင်းပါနိုင်တာပေါ့ပင်ဒီဝတ်ထားတဲ့လူတွေလောက်ပဲမြင်နေကြတယ်မဟုတ်ဘူး NLD အစိုးရဆိုတာ तू ကြွန့်ကျင်တဲ့လူတွေ तू ခေါ်မယ် तू အကုန်လုံး तू ပေါင်းစည်းပြီးတော့ तू လုံနိုင်တဲ့အနေအထားရှိတယ်နောက်တစ်ခုကခုနကတော့ကျွန်တော်တို့ပြောရစီမှာနှစ်ခုရောထွေးနေတာကျွန်တော်တွေ့တယ်ဒီကျွန်တော်တို့ PSB ပေါ့နော် Public Service Media ကိုပြောင်းတဲ့ကိစ္စကတစ်ခုအဲ့ဒါတသက်အဲ့ဒါက MRTV ဝဲပြောင်းမလားတခြားဘယ်အစ်စ်တွေပဲထပ်ခတ်မလားဆိုတာသက်သက်ဒါပေမဲ့ကျွန်တော်တို့အဓိကအရေးတကြီးလိုအပ်နေတာကဒီအသွင်ကူးပြောင်းပြီးတော့မှဒါအစိုးရအစ်စ်တွေတက်လာတဲ့ခါကြလို့ရှိရင်ရုပ်တံလုပ်ငန်းကြီးဒီလောကကြီးတစ်ခုလုံးကိုဒါအစ်စ်တခါစီမံခန့်ခွဲရမယ်ဆိုတော့ဟာအဓိကလိုတာအဲ့ဒါမှာပုဂ္ဂလိကလုပ်ပိုင်ခွင့်တွေကဘယ်လိုပေးမလဲနော်ခုနကရောလို့ဘယ်ဟာတွေဖြစ်ဒါ commercial ပေါ့နော်စီးပွားရေးအရလုပ်ခွင့်ပေးမလဲ line တွေဘယ်လောက်ချပေးမလဲဟို spectrum sorry ကျွန်တော်အင်္ဂလိပ်စကားလုံးသုံးလိုက်တယ်လိုင်းနှုံးတွေကိုဘယ်လိုသုံးမလဲအသုံးတဲ့ခါကျရင်ခုနကတော့လို့ mobile telephone တွေနဲ့ဘယ်လို conflict တွေဖြစ်တယ်အဲ့ဒီဥစ္စာတွေသေချာစနစ်တကျလုပ်ပြီးတော့မှခုနကတော့ PSB ပြောင်းနေဆိုတော့ဥစ္စာဒါဒုတိယကိစ္စဆိုတော့ဒီဥစ္စာကိုအရင်လုပ်ဖို့လုပ်ဖို့လိုတယ်ဒါကိုအစီအစဉ်တကျချပြီးပြီဆိုရင်ကျွန်တော်တို့စီမှာဒါကောင်းမွန်တဲ့ဒါပတ်ဝန်းကျင်ပေါ်လာမယ်အပြိုင်ဆိုင်တွေလုပ်ကြမယ်ပြီးရင်နောက်ဒီခုနကတော့လို့မြန်မာရုပ်သံကလည်းပြောင်းရင်လည်းပြောင်းအစ်စ်လှုပ်ချင်လည်းလှုပ်အဒါမျိုးတွေလှုပ်လာနိုင်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်ဥစ္စာဆွေးနွေးသူတွေရဲ့နောက်ဆုံးအဖြေစကားတွေမကြားခင်ပြည်သက်ကိုအလှည့်ပေးနိုင်မှသေးတယ်ပြည်သက်တရောင်း200 300လောက်ပေါင်းစင်းလို့ရအောင်ခုနောက်ဆိုလက်ထောင်တာပါလေအခုပြောနေတဲ့ဇာတ်ထဲမှာကျမဒီဟို NLD တက်လာမယ်အစိုးရရောအခုလက်ရှိအစိုးရရောပြောတဲ့ပြောခဲ့တဲ့ဇာတ်တွေကိုကျမနည်းနည်းဆွဲပြီးညှိကြည့်ပါတယ်3070လို့ခေါ်တဲ့ကိစ္စပေါ့နော်အဲ့တော့ NLD ကနေပြီးတော့30ရာခိုင်နှုန်း80ရာခိုင်နှုန်းဆိုတာပါဘောပြောရလဲဟုတ်ကဲ့30ရာခိုင်နှုန်း80ရာခိုင်နှုန်းဆိုတာအခုဆက်ပြီးရှင်းပြပါမယ်အဲ့တော့ဘာလို့ဆိုလို့ချင်းလဲဆိုတော့ဒီလက်ရှိအစိုးရကနေပြီးတော့မှဟို30ရာခိုင်နှုန်း commercial ဖြစ်ရမယ်ပေါ့နော်စီးပွားရေးဟိုကြော်ညာတွေလက်ခံရမယ်သူတို့ foreign ပေါ့ဒီရမုံငွေက foreign ပေါ့80ရာခိုင်နှုန်းကပဲဒီ foreign ပေါ့အစိုးရဒါမှမဟုတ်ပြည်သူကနေရမယ်ငွေဖြစ်တဲ့အတွက်ကြောင့်ပေါ့နော်အဲ့လိုမျိုးပြောထားတယ်အဲ့တော့ဒီဘက်ကိုလည်းပြောချင်တာကဘာလဲဆိုလို့ရှိရင်ဒီ public service ဖြစ်ပြီးပြည်သူဝန်ဆောင်မှုဖြစ်ပြီးဆိုလို့ရှိရင်လုံးဝနိုင်ငံရေးကင်းရှင်းရမယ်စီးပွားရေးကင်းရှင်းရမယ်အဲ့တော့ဆိုလို့ရှိရင်ကျွန်မပြောချင်တာကတော့30ရာခိုင်နှုန်းကို short ပေးပါဒီ NLD ကပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာပြည်သူ့လွှတ်တော်မှာဆွေးနွေးသွားတာကျွန်မကြားလိုက်တယ်။ဘယ်လိုဆွေးနွေးလဲဘယ်လိုဆွေးနွေးသွားလဲဆိုတော့ဟိုဒီ NLD အစိုးရကတဲ့ MRTV ကိုပေါ့နော်ဆက်ပြီးတော့မှဒီပြည်သူ့ဝန်ဆောင်မှုအဖြစ်ထားတင်တယ်လို့ပြောထားတယ်။ဘာဖြစ်လို့လဲဆိုတော့တဲ့ဟိုအစိုးရကနေဟိုသူတို့ကိုပထမတော့ခွင်းပေါ့ဟိုဝါဒဖြန့်မှုထားတယ်ဆိုပြီးဆွဆွဲတဲ့အပိုင်းတွေရှိတယ်။အဲ့တော့အဲ့လိုမဟုတ်ပါဘူးတဲ့။ဘယ်လိုဆွဆွဲရလဲ။အဲ့တော့ဘသူဆွဆွဲလဲတော့မသိဘူးပေါ့နော်အဲ့တော့ဆွဆွဲတာကအာနာရှင်ဆိုရခက်ဆက်ဆက်မှာမြန်မာနိုင်ငံမှာနိုင်ငံပေါင်းစုံကနိုင်ငံပိုင်မီဒီယာဝါဒပြချေတော်တုံးခဲ့တယ်အဲ့ဒါကျွန်တော်ပြောတာဝင်းကြီးဦးရထွတ်လို့လဲတုံးတာမဟုတ်လားအဲ့တော့ဘလို့ဆိုရလို့ကဘလို့သတ်မှတ်လဲအဲ့တော့အခုဆက်ပြီးတော့ပြောချင်တာကတော့ပြည်သူ့လွှတ်တော်မှာပြောသွားတာကဒါဝါဒဖြန့်ဖို့အတွက်မဟုတ်ဘူးပြည်သူလူထုအတွက်ကောင်းတဲ့ဥပဒေတွေကောင်းတဲ့ကောင်းကျိုးတွေကိုဖြန့်ပေးဖို့ဆိုပြီးတော့ပြောသွားတယ်ကျွန်တော်အဲ့ဒါကိုနည်းနည်းထပ်ပြီးဖြည့်ချင်ပါတယ်နောက်ထပ်80ရာခိုင်နှုန်းဘာဖြစ်လို့30 80ပြောလဲနောက်ထပ်80ရာခိုင်နှုန်းဖြစ်တဲ့ဖြစ်ထိုက်တာကဘာလဲဆိုလို့ရှိရင်ပြည်သူ့ဝန်ဆောင်လို့ပြောတဲ့အခါမှာပြည်သူတွေရဲ့အသံပြည်သူတွေဘာတွေဖြစ်နေလဲဘာတွေနှစ်နာနေလဲဘာတွေလိုလက်လိုအပ်နေလဲပေါ့နော်အဲ့ဒီဟာတွေဖြစ်ရမယ်အဲ့တော့ဒီအစိုးရကနေလဲဟိုဘယ်အစိုးရပဲဖြစ်ဖြစ်ပြည်သူတွေမှာဘာတွေဖြစ်နေလဲဆိုတာသိမှသူတို့ဥပဒေတွေချပေးနိုင်မယ်၊ကူညီပေးနိုင်မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဒီနေ့ဆွေးနွေးပွဲမှာ NLD နဲ့ပတ်သက်ပြီးပြောတာတွေများပါတယ် NLD ကတာဝန်ရှိတဲ့လူဘုံရောင်အောင်ရှင်တို့ကိုနေဖုန်းတို့လည်းရှိပါတယ်တရားရောက်ဘုံရောင်အောင်ရှင်ပြောပြပါလူတို့ရှင်းလေးပါတစ်ခုခု input တစ်ခုခုထည့်တဲ့သဘောအကြံပြုချက်လေးအဲကျွန်တော်တို့ကဟိုဒီဆွေးနွေးပွဲတွေကိုကျွန်တော်မနေ့ကလည်းအများကြီးတက်လာတယ်အဲ့ဆွေးနွေးပွဲရဲ့ NLD အစိုးရလက်ထက်မှာလောရမယ့်ဟာတွေကများနေတယ်ညှော်လင်းနေတယ်အလွန်ကိုများပါတယ်များတဲ့အခါကျကျွန်တော်တို့သင်ယူစရာတွေလည်းအများကြီးရှိပါတယ်သူသဖြင့်ဒီ
ဒီရဒီဒီတပိတ်တွေကဒီပြီးတော့သိယူစရာလေးအများကြီးတယ်အဲ့တော့အခုပြောနေတဲ့ဟာတွေကိုကျွန်တော်အများကြီးမှတ်ထားပါတယ်မှတ်ထားပြီးတော့ကျွန်တော်ပြန်ပြီးတော့လေ့လာပါမယ်နောက်ပြီးတော့လဲဟိုသက်ဆိုင်ရာကိုလဲကျွန်တော်ခေါင်းဆောင်တွေကိုလဲကျွန်တော်တင်ပြပါမယ်ဟောဒီကပြောချင်တာကတော့ကျွန်တော်တို့ NLD လက်ထက်မှာဘာပဲဖြစ်ဖြစ်ဒီပြီးခဲ့တဲ့အစိုးရလက်ထက်ကလှုပ်ထရတဲ့ဒီဒီဒီကြံကြိုက်ဥပဒေတွေကြံကြိုက်လုပ်ငန်းတွေဟာပို့ပြီးတော့ကောင်းမလိမ့်မယ်လို့ကျွန်တော်တတ်သိရှိပြောရတယ်ဟုတ်ပါပဲကျေးဇူးတင်ပါတယ်အဲ့တော့ဥဆောင်ဆွေးနွေးသူတွေရဲ့ဤကုန်းတက်စကားတစ်ခွန်းစီနဲ့ကျွန်တော်တို့ဒီဘက်ကိုအဆုံးတတ်တော်ဝါဖြစ်ပါတယ်ပထမဆုံးဘောင်တန်းဆိုးနဲ့စကြင်ပါတယ်
ဒီလက်ရှိရုပ်သံဥပဒေနဲ့ဆက်နွယ်နေတဲ့ဌာနတွေဝင်ကြီးဌာနတွေရှိတယ်ကျွန်တော်တို့ဒီမှာကျွန်တော်မြန်မာနိုင်ငံမှာကအဲ့ဒီတစ်ခုနဲ့တစ်ခုကျွန်တော်ဆက်သွယ်မှုကအားနည်းနေတယ်ဆိုတော့ဒါကျွန်တော်အတွေ့အကြုံကတစ်ခုပြောမယ်ဆိုအရင်ကပေါ့အရင်ကမရှိခဲ့ဘူးလေဆိုတဲ့အခါကျတော့ဒီဟာနဲ့တော့မဆိုင်လိတ်လိတ်နဲ့ပတ်သက်ရင်ကျွန်တော်ကရေကျူငါးလုံးငါးမှလည်း license ယူရမယ်ပြောတယ်နောက်တစ်ခါကျတဘောင်းကတော်ရန်တလိဆန်ဒဲမှလည်းထည့်ထင်းထားတဲ့အတွက်ဟာလာဒီ license ယူရမယ်ဆိုအဲ့ဒီဝန်ကြီးဌာနတစ်ခုမှာကဒီလို conflict တွေဖြစ်နေကြတယ်ကွဲလွဲမှုတွေရှိနေအခုကိစ္စမှာလည်းကျွန်တော်ဆက်သွယ်ရေးဝန်ကြီးဌာနနဲ့ကျွန်တော်တို့ဒီသက်ဆိုင်ရာပြန်ကြားရေးဝန်ကြီးဌာနဒါဒီ connection မရှိတဲ့အတွက်တချို့နေရာတွေမှာကျွန်တော်တို့ပွဲလွဲမှုတွေရှိတယ်။အများဆုံးပြန်ကြားရေးပြည်ထောင်စုဝန်ကြီးကဒါကိုထောက်ပြခဲ့ပါတယ်။ NLD ဆိုတဲ့စဉ်းစားထားတဲ့ဝန်ကြီးဌာန20ခုကလည်းလွဲဟိုချိတ်ဆက်ထားတဲ့ပေါင်းလိုက်တဲ့ဝန်ကြီးဌာန2ခုလွဲနေတယ်။မဆက်သွယ်ရေးနဲ့ပြန်ကြားရေးကပေါင်းခဲ့ပို့ကောင်းမယ်လို့ပြောခဲ့တယ်။ဒါမျိုးကမှန်တယ်ပေါ့။မှန်ပါတယ်။နောက်တစ်ခါကျွန်တော်ကဒီလိုပဲဒီဥပဒေတွေနဲ့ဆက်နွယ်နေတဲ့ဟာလာဒီကျွန်တော်တို့ electronic ဆက်သွယ်ရေးဥပဒေတို့နောက် media ဥပဒေတို့နောက်တစ်ခါကျတော့ပုံနှိပ်ထုတ်ဝေရေးဥပဒေတို့ဒီတွေမှာလည်းကျွန်တော်တို့ဒီဟာ broadcasting နဲ့ဒီရုပ်သံဥပဒေနဲ့ကတနည်းအားဖြင့်ဆက်နွယ်နေတာတွေကအများကြီးရှိတယ်။အဲ့လိုမျိုးထပ်တာပြုတာမဖြစ်ပဲနဲ့အားလုံးပြဿနာမရှိအောင်အားလုံးရှင်းရှင်းလင်းလင်းဖြစ်သွားအောင်ဖို့အချိန်ယူဖို့ဒီဥစ္စာတော့အချိန်ကတော့ကျွန်တော်အခုနပြောလို့ပေါ့ framework ကလည်းရှိပြီးသားเนาะကျွန်တော်တို့ဒီဥပဒေကြီးကလည်းရှိပြီးသားနောက်ကကြံတဲ့ဥစ္စာလေးတွေကလည်းဒါတွေကကျွန်တော်တို့တကယ် main cost လေးတွေမဟုတ်ဘူးအတမှန်ကိစ္စရလေးတွေဆိုတာဖြစ်တဲ့အတွက်ဒါဒီဒီဥပဒေကိုအချိန်တိုအတွင်းမှာပဲပြင်ဆင်နိုင်လိုက်မယ်နောက်တော့က NLD အစိုးရအနေနဲ့လည်းဒီဥစ္စာဒီအကုန်လုံးက touching ဖြစ်ထားတဲ့အတွက်ဒါအချိန်တိုအတွင်းမှာဟိုဒီ media ဥပဒေကပြန်ပြီးပြင်နိုင်နိုင်လိမ့်မယ်လို့ကျွန်တော်အနေနဲ့ယူဆပါတယ်စိတ်ရှင်လက်ရှင်နဲ့စိတ်ထက်သက်သက်လုပ်လိုက်ရင်ချက်ချင်းချက်ချင်းလုပ်နိုင်တာတိတိမှာအဲ့တော့ level of playing field အားလုံးရေပြင်ကြီးဖြစ်သွားအောင်ခုနကအခု radio ပဲဖြစ်နေသေးတယ် radio ကနေရုပ်သံတက်ချင်တယ်ဒါမှမဟုတ် DVB ပဲဖြစ်ဖြစ်တခြားလှုပ်ချင်တဲ့လူတွေပဲဖြစ်ဝင်လာချင်တယ်မျှသွားအောင်ပါလို့ရမယ်ငကိုလူတွေနဲ့ဝင်လာမဲ့လူတွေနဲ့မျှတော့ဗာမြင်ကျွန်တော်ပြောပြီးသွားပြီလေဥရမှာပါပြီးသားလို့ပြန်လျှောက်အောင်ပါပဲလျှောက်သူရောကိုရောတူတူဒီ level အဲမှာကျွန်တော်တို့ကတင်တာလျှောက်အောင်ပါပေါ့ဒါပေါ့တကယ်လို့ဟိုပါပေါ့အရန်ဟိုဘာလဲဆိုတော့ဟိုဒီလှိုင်းလုံးအရန်ကြက်နေတဲ့နေရာတွေလူကြီးတည်တဲ့နေရာတွေတကယ်လှုပ်ညံ့နေတယ်မှာပါအဲ့နေရာတွေကြာရင်တော့ခုနပြောသလိုပေါ့အားလုံးကဒီဥရနဲ့အညီပဲအကုန်လုံးက license လျှောက်အောင်ပါလေကိုကောင်းမင်းလက်ခံလာဥရနဲ့အညီပြန်လျှောက်လိုက်အဲ့ဒါနဲ့ပတ်သက်ရင်ကျွန်တော်ဟိုပြောပြချင်တာကကျွန်တော်စီမှာနမူနာရှိထားဘူးတယ်အဲ့ဒါဘာလဲဆိုတော့အရန်ကြီးကျယ်တဲ့ဟို business ကြီးဖြစ်တယ်ကျွန်တော်တိုင်းပြည်တွေလည်းအရေးကြီးတယ်အဲ့ဒါဘာလဲဆိုတော့ mobile phone operator ဒါကျွန်တော်တို့လုပ်တဲ့ကိစ္စအဲ့တော့သမရဦးသိန်းစိန်အစိုးရလက်ထက်မှာအကောင်းဆုံးသူလုပ်သွားတဲ့စံနမူနာအဲ့တော့အရင်တော့ဆိုရှိခဲ့တယ်ဒါရတနာပုံရှိခဲ့တယ်မြန်မာဆက်သွယ်ရေးရှိခဲ့တယ်အဒီနှစ်ခုကနေပြီးတော့မှနောက်တတိုင်းပြည်လုံးလွှမ်းခြုံနိုင်အောင်ပြည်သူတွေလည်းအကျိုးရှိအောင် international operator တွေခေါ်တဲ့စီမှာစနစ်တကျနဲ့သူလုပ်ခဲ့တယ်ဒါဘယ်နှခု operator ဘယ်နှခုထားမလဲဒီသဘောပဲဒါတွေကိုကျွန်တော်တို့နမူနာလူယူလို့ရတယ်ဒါပေမဲ့နမူနာယူတဲ့စီမှာကျွန်တော်တို့ဒီဘက်ကဒီ broadcast တွေပါတွေရုပ်သံတွေပါတွေကပို့ပြီးတော့အရေးကြီးတယ်တိုင်းသာစီလုံးညီညွတ်ရေးတွေရောငြိမ်းချမ်းရေးကိစ္စတွေရောနိုင်ငံရေးတွေရောအကုန်လုံးပါတယ်ပါတဲ့ခါကျတော့ခိုဘက်ကတော့စီးပွားရေးအမျှတအောင်စနစ်တကျသူလုပ်နိုင်တယ်အဲ့ဒါကိုလည်းနမူနာယူရမယ်တစ်ဖက်ကဒီမှာတိုင်းသာစီလုံးညီညွတ်ရေးငြိမ်းချမ်းရေးနိုင်ငံရေးအတွက်ပါကောင်းကောင်းမွန်မွန်ဖြစ်တဲ့ plan တစ်ခုကိုချပြီးရင်အဲခုနကတော့ပြောတယ်ဥပဒေဆိုတာလဲဒါကိုကြည့်ပြီးတော့မှ तू ကဆွဲရမှာပြီးရင်တော့မျှတအောင် तू ကလုပ်ရမှာအဲ့ဒါဒီဖြစ်လာပြီးဆိုရင်တော့ကျွန်တော်ထင်တယ်အများကြီးအဆင်ပြေသွားလိမ့်မယ်ထင်တယ်ကျေးဇူးပါတယ်ဒီတွေ့တယ်မဟုတ်ဘူးအားလုံးတွေ့ပါလို့ကိုကမောင်ကပြောတယ်ညတောင်းပါလို့အောင်အဲ့မိခွန်တိုင်းမဖြစ်ခင်မှာကျွန်တော်အပြင်ကဘာမှာဖြစ်နေကြတဲ့ impression တခုကိုကျွန်တော်ဒီမှာပြန်ပြီးတော့ဆွဲထည့်ချင်ပါတယ်အဲ့ဒါကျွန်တော်မြန်မာနိုင်ငံဒီနော်သတင်းစာလောလောခွင့်အရာမှာအာဆီယံနိုင်ငံတွေဟုတ်အထိတ်ဆုံးနဲ့မရှိဆိုပြောတာအကြမ်းမင်းအတွက်ကျွန်တော်လက်ခံတယ်မငြင်းဘူးအဲ့တော့မီဒီယာနဲ့ပတ်သက်လို့ပြောရင် journalism အပိုင်းရှိတယ်အဲ့ဒါကကျွန်တော် print media လောလတ်တယ်မှန်တယ်
broadcast media ကျွန်တော်ပြောသေးမလို့လာသေးဘူးဒါပေမဲ့အဲ့ဒီ media အောက်မှာ journalism အပြင်ကိုဆက်ဆက်နေတဲ့ဟာကစီးပွားရေးအပိုင်းရှိတယ်အဲ့စီးပွားရေးအပိုင်းကမရက်တည်နိုင်တဲ့လွတ်လပ်မှုကရေရှည်မှာမခံပါဘူးအဲ့ဒါလွတ်လပ်ခွင့်ရယုံနဲ့မပြီးဘူးမပြီးဘူးအဲ့တော့ဈေးကွက်မှာခုနပြောတဲ့ market condition နဲ့ညီရမယ်ဒါကြောင့်သတင်းစာတွေသိနေတဲ့ကိစ္စကျွန်တော်နောက်တက်လာမယ့်အစိုးရအဖြေကိုထုတ်ပေးရမယ်အဖြေမထုတ်ပေးရင်ပုဂ္ဂလိကသတင်းစာပျောက်သွားရင်ကြရင်ရှင်းပြမှုတွေကြပြီးတော့မှပုဂ္ဂလိကသတင်းစာလောကမှာအရေးတွေကြလာပါလိမ့်မယ်အဲ့ဒါမျိုးကိုပဲအသံမီဒီယာလောကမှာလည်းဒါတွေသိချစဉ်းစားပါခုကျွန်တော်ဒီမှာလုပ်တဲ့ debate လုပ်တယ်ဆိုတာအသေးမွှားလေးတစ်ခုတစ်ခုပဲကျွန်တော် task လုပ်နေသေးတယ်ကျွန်တော် conference မှာနေဆွေးနွေးခဲ့ကြတယ်နောက်ထပ်အလားတူတော့သိနေတဲ့လဲသူတွေတချို့ဟာတွေကွက်ကွက်တွေရှိတယ်မြုပ်ထားတဲ့ဟာရှိတယ်မမြင်တဲ့လူတွေရှိတယ်အခုမှဝင်လာမယ်ဆိုတော့လုပ်ဖို့စဉ်းစားနေတဲ့လူတွေကမသိသေးတဲ့ဟာရှိဒါကျွန်တော်တိုက်တွန်းချင်တာကဒီအသံမီဒီယာလောကဝင်လာဖို့စဉ်းစားနေတဲ့လုပ်ငန်းရှင်တွေနဲ့ဒီစီကံသတ်မှတ်ချက်ကဘာလဲလေ့လာပါမြုပ်ကွက်လေးတစ်ခုတော့ထုတ်ပြောလို့ရမှာခုနတနေ့အတွင်းအသံဖွင့်ရမယ်ဆိုတဲ့ကိစ္စဒါလို့ရရင်ကြီးကြီးနဲ့လောက်ရမယ်လိုင်စင်ရပြီးတော့မှစီရိုစားရမယ်ဝန်ထမ်းနဲ့ငားရမယ်လောက်ရမယ်အရင်ကြီးကဒေါ်လာသန်းရာနဲ့မရှိ10ပေါင်းများသာရှိအစ်စ်ကိုတတ်တာပေါ့အစ်စ်ကိုအဲ့တော့တနေ့အတွင်းအသံလွှင့်လို့ဆိုတော့ပြီးတော့လွှင့်တဲ့ area ဒီခုန digital line အများဆုံးရမှကန်ကောင်းသန်းရောက်ပါကဲခုနပြောသန်းနဲ့ဆက်ရှိထားပြီးသားလူနဲ့ကြော်ညာဈေးကွက်ပြီးသွားရှိတယ်ပါတယ်ကျေးဇူးတင်ပါတယ်အဲ့တော့ဦးဆောင်ဆွေးနွေးသူတွေရဲ့သုံးသပ်မှတ်ချက်စကားပြီးမှအခုတော့ကတ်တွန်းဆရာရဲ့တပွဲလုံးကိုခြုံပြီးတော့ဝေဖန်သုံးသပ်မှုကိုကြည့်ရှုနားဆင်ရမယ်အဲ့လေပါကတ်တွန်းဆရာကျွန်တော်တို့ဥစ္စာပေါ့နော်ပြည်သူဝင်ဆောင်မှုဘောပေါ့နော်အဲ့အကြောင်းအရာလေးကိုကျွန်တော်တို့ခေတ်ဆက်ဆက်အစိုးရတွေကပေါ့နော်ကျွန်တော်တို့ပြည်သူရဲ့ငွေနဲ့ပြည်သူတွေမသုံးမဲနဲ့သူတို့ရဲ့အစိုးရရဲ့ဥစ္စာဒီမြေကြီးအတွက်ပဲသုံးသွားကြတာများတယ်လीအဲ့ဒီဟာလေးကိုကျွန်တော်လှုပ်ထားတာပါသူတို့အခုတက္ကကြတော့ဥစ္စာပေါ့နော်နောက်တက္ကသူတို့လက်တင်ရတွေကိုသူတို့ဟိုအတန်မီဒီယာတွေပေးထားတယ်ပေါ့နော်အချို့ဆိုလို့ရှိရင်ကျွန်တော်တို့ဥစ္စာပေါ့မီဒီယာမှာဒီပုံနေမီဒီယာနဲ့ဟိုကနေတွဲတုံလို့မရဘူးဥစားမပေးဘူးနဲ့တူရယ်နော်ဒါပေမဲ့အခုတချို့နေရာတွေမှာပေးထားတယ်တချို့မှာဟိုရန်လည်းထုတ်လို့ရတယ်အားလုံးမပေးမထားဘူးပေါ့တချို့တွေကွက်ပေးထားတယ်အဲ့လိုမျိုးလေးတွေပေါ့နော်ကျွန်တော်ထင်တာကတော့မီဒီယာတစ်ခုလုံးပန်ဆိုင်ခွင့်ရှိနေတာပေါ့ပန်ဆိုင်ခွင့်ရှိနေတာတွေကျွန်တော်မြင်နေရပါတယ်အဲ့ဒါပတ်သက်ပြီးတော့တို့အစိုးရကိုယ်တိုင်ကဒီအများပြည်သူဝန်ဆောင်မှုမီဒီယာလို့သုံးပါတယ်နော်ကျေးမုံလို့ပါလို့ဆိုရင်ဒါပေမဲ့တို့ကဒီဟိုကြီးကတော့လက်တင်ရအောင်လောဘကြီးအားလုံးလောဘကြီးအုပ်ထားတယ်ဒါဆိုမဲ့ဘလော့ဒီအုပ်ထားရဲဆိုလို့ရှိရင်ဒီမီဒီယာဥပဒေတော်မှာဆိုလက်ဝကြီးအုပ်ထားရဲဆိုအကြောင်းအရာလေးပါဒီနေ့ကျွန်တော်တို့ဆွေးနွေးခဲ့တဲ့အကြောင်းအရာကမြမရုပ်သံနှင့်လုပ်ငန်းကြီးတစ်ခုလုံးရဲ့အနာဂတ်ကဘာလဲစိန်ခေါ်မှုတွေကဘာလဲဒီကြောင်းဆွေးနွေးခဲ့တာဖြစ်ပါတယ်အချိန်တိုင်းတားရဒီမှာပဲရမှာဖြစ်ပါတယ်ဆက်ပြီးဆွေးနွေးစရာတွေရှိတယ်ဆိုရင် DVB တပိတ်ကို Facebook မှာစာပြီးရှာပြီးတော့ဆက်ဆွေးနွေးလို့ရပါတယ်မှတ်ချက်ရေးလို့ရပါတယ်ဝေဖန်လို့ရပါတယ်ဖြစ်ဆွဲလို့ရပါတယ်ဒီအကြောင်းအရာတွေပြန်ကြည့်မယ်ဆိုရင် dvdebate.net မှာပြန်ကြည့်လို့ရပါတယ်ကျွန်တော်တို့တခုခုစာရေးမယ်ဝေဖန်မယ်ပြောဆိုလို့ရဆိုရင် email ရေးလို့ရပါတယ် debate@dvb.no ဖြစ်ပါတယ်ကျွန်တော်တို့မှာဆောင်ဖို့ရှိပါတယ် we debate ပါ you decide ပါကျွန်တော်တို့ဆွေးနွေးခဲ့ပါတယ်ညှင်းခုံခဲ့ပါတယ်အဖြေရှာကြည့်ခဲ့ပါတယ်ဝေဖန်သုံးသပ်ဆုံးဖြတ်ရမှာတော့ပေးသက်အလုပ်ပဲဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကမျိုးတာထပ်ပါ